ဖြစ်ကြသောဘုရားဒီဟူသောအမျက်ဆုံးယရဏတရားဒီဟူသောအမျက်ဆုံးယရဏသံဃာဒီဟူသောအမျက်ဆုံးယရဏဤအမျက်ဆုံးသောယရဏ၃ပါးဥဋ္ဌိဋ္ဌာလျက်ခြေစူးရှင်မိဘဆေယာသမတို့အာယုသိမြေနုလက်ဆုံမိုး၍ ရှိခိုးပူဇော်ဖူးမြော်မှန်လျော့ကြော့ကြရသောဥဇဝန္တပဏမကုတုကံศีရဏတတ္တပညာဝိရိယတို့ကြောင့်ယနေ့ယခုရက်မှစ၍အန္တရေခတ်သိंဘိခတ်သိंကျောင်းကြခတ်သိंယောဂခတ်သိंပြဘာဒခတ်သိंတို့မှကင်းစင်၍မိမိတို့၏သီလသမာတိပညာ တိက္ခာသုံးရကိုကောင်းစွာဖြည့်ကျင့်နိုင်ကြပြီလည်းင်အလိုရှိရာတောင့်တအပ်သောမအိုရာမနာရာမသေရာမမွေးရာမကွယ်ရာဖြစ်တဲ့နိဗ္ဗာန်သို့မရောက်ရောက်အောင်မရရအောင်ကြင့်ကြံကြိုးပွားများအားထုတ်លွေနိုင်ကြသည်ဖြစ်စေ ယမဟံဝဒါမိတံဝရိထာအာနန္ဒေနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓဿ Budham daranam gesami, damam daranam gesami, tanggam daranam gesami. Dudi yang bi, budham daranam gesami.

ပါဏာတိပါတဝိရမဏိသိက္ခာပဒံသမာဓိယာမိပါဏာတိပါတဝိရမဏိသိက္ခာပဒံသမာဓိယာမိအဒိနာဒါနဝိရမဏိသိက္ခာပဒံသမာဓိယာမိအဒိနာဒါနဝိရမဏိသိက္ခာပဒံသမာဓိယာမိအဗျမစရိယာဝိရမဏိ တိက္ခာပဒံသမာဓိယာမိအဝိရမဏိတိက um ္ခာပဒံသမာဓိယာမိမုဇ္ဇဝါဒဝိရမဏိတိက္ခာပဒံသမာဓိယာမိမုဇ္ဇဝါဒဝိရမဏိတိက္ခာပဒံသမာဓိယာမိသူရမေရယမေဇဗမန္ဒထဏဝိရမဏိ take badan dama di ya me. we got love, we're zana, we badan nisa, nisa, Gida, nisa Gida, wadida. ဝိတုကိတုကဒသနာမလာကန္ဒဝိလီပနာဒါရနာမန္ဒနာဝိဘုဒနဌာနာဝိရမနိဒိက္ခာပဒံသမာရိယာမိ ဩဇာတယနာမဟာတယနာဝိရမနိသိခဗဒံသမာဓိယာမိဩဇာတယနာမဟာတယနာဝိရမနိသိခဗဒံသမာဓိယာမိဇိဝိတံဇိဝိတံစဇ္ဇမနောပိစဇ္ဇမနောပိသိခဗဒံအဟံသိခဗဒံနစဇ္ဇာမိ ဣဓမ္မေပੁੰညံဣဓမ္မေပੁੰညံအာသဝေခယံအာသဝေခယံဝဟံဃောတုဝဟံဃောတုဣမံပੁੰညပါကံဣမံပੁੰညပါကံသဗ္ဗသတ္တာနံသဗ္ဗသတ္တာနံဒီမာဒီမာဒီသရဏေနသဟအချင်း္ဂသမ္မာနာကတံဥပိုသဒ္ဓပရမတ္ထသီလံ

ยาอยาถามะหูญีญาเจติยะยะสุปุจโฉยะวาตุขะยาอะนุตานะเจติยะติสะ ရတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်စင်များအားလုံးစိတ်희ချမ်းသာခြင်းကိုယ်희เจမมาခြင်းပြည့်စုံစွာနှင့်ဥစင်တို့ဟောပြောပြတတ်매သစ္စာတရားများကိုနာလေနာနိုင်ကြပါစီနာရည်အတိုင်းလေသိကြပါစီသိတဲ့တိုင်းလေဒီဘဝဒိခန္တာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ့်အောင် ခြင်းခ <laughs> ျံဂျိုးကုတ်ဘัวမြာအထုတ်နိုင်ကြပါစီလို့ရှေးဥစွာမေတ္တာဘုဒ္ဓပြလိုက်ပါတယ်နော်တစ္ဆာတရားတော်တွေကိုဟောကြားရနိုင်အနန္ဒဂုံရင်ခြေသူရှင်များဖြစ်ကြသောဘုရားယရဏတရားယရဏသံဃာယရဏယရဏတော်မြတ်၃ပါးတို့နေ့တကွာအမိဖဆရာသခင်ခြေသူရှင်အပေါင်းတို့အာပူဇော်ခြေသူဆတ်တော်အားဖြင့်လကောင်း ဘုဇနီမျက်မှောက်သို့ယနေ့တရားတော်နာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇူးဆတ်သောအနေနဲ့ဟောကြားသွားမည်ဓမ္မဒေသနာယဓမ္မဘူးဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်ဆုရလုသာဓုခေါ်စေတော် แกဒီနေ့ဘัวအတွင်းဥစဉ်တို့ဘိုးဘဦးပတ်စင်တရားပွဲကျင်းပလာလိုက်တာဒီနေ့သတင်းွတ်ลาပြင်းညှောက်ပြီးဆိုတော့หวาจွတ်ပြီးเนาะหวาจွတ်ပြီးသတင်းလဲจွတ်ပြီးမြတ်စွာဘုရားရှင်ကိုရหมญကြီးရှိစဉ်အခါကာလတော့ကတော့ ဒီဝရဉ္စကာလမှာရဟန္တာနေမြတ်စွာဘုရားธรรมဖြစ်စေတုံမုံမိမိတို <c oughs> ့ရဲ့និဇยะเสียตมะเมียธรรมဖြစ်စေကမ္မထံတရားတွေတောင်းခံပြီးတော့ဝါရင်သုံးလမိမိတို့တင့်တယ်လျောက်ပတ်ရာအယတ်တေသားကိုချင်းကပ်ပြီးတော့ဝါဆိုဝါကတ်ကြဝါကတ်ပြီးတော့သုံးလတိုင်တိုင် ကြကုန်ကြဲကြိုးစားအားထုတ်ကြပြီးတော့ဝါကျွတ်တန်နဲ့တဏ္ဍယာဝတ်ကကျွတ်အောင်ကိလေသာဝတ်ကကျွတ်အောင်အားထုတ်ပြီးတော့သတင်းကျွတ်ရင်တို့အောင်မွဲခံကြရနော်အဲ့တော့ဒါကဒီဝါဆိုခြင်းသတင်းကျွတ်ခြင်းဆိုတာမြတ်စွာဘုရားရဲ့သာသနာတော်ပွင့်ထွန်းပေါ်ပေါက်လာပြီးတဲ့နောက် သာသနာတော်ကြီးရဲ့လုပ်ငန်းစဉ်တရားအနည်းနဲ့ဖြစ်ပေါ်လာတဲ့ကိစ္စပါဝါဆိုခြင်းเนาะဝါကတ်ခြင်းတရင်ကြွတ်ခြင်းဆိုတာအဲ့တော့တကယ်အနှစ်သာရအိပေကတော့ဝါရွေ့ကာလမှာတရင်နေစောက်တည်ကြရယ်ဆိုတာမိမိတို့အတွဲအာထုပ်အပ်တဲ့တရားတွေကိုကြကုတ်ကြကဲမဆုပ်မနစ်ဆရာသမားမြတ်ထံမှာကောင်းစွာနိနာခံယူပြီးတော့ သုံးละအဋိဌာန်နဲ့ဘောဒီဘာတွင်ဒီ మో တွင်မှာပဲဒီကိလေသာจွအောင်ဆိုပြီးအာထုတ်တာ။ဝါจွတော့ကိလေသာจွသံသရာจွပေါ့เนาะ။အဲ့တော့အခုဒီဒီဘက်ခင်มาจ้ะတော့ဒါအဲ့ဒီလိုအိဗယ်မျိုးတွေအမရံတို့တော်တော်နေသွားကြပြီ။ဝါစုတာလည်းအိဗယ်တမျိုးဝါจွတာလည်းဒိဋ္ဌိတွေမျိုးကောက်တဲ့လူလည်းကောက်နေကြတာပေါ့။အဲ့တော့ဒါထားလိုက်တော့ရှိစီ ခရိုင်းတော့ဦးစင်းတို့ကဝါကျွပြီဆိုရင်ဝါရဲမှာကိုကြောင်းလေးကိုပြန်ပြီးတော့အပတ်စဉ်ဥပုံနစ်ခရိုင်းတော့ရံကုန်မှာပေါ့လေအခုဒီမန္တလေးမှာဒီနှစ်ပြင်ဆင်လာပထမဦးဆုံးအကြိမ်ပေါ့အဲ့ဒါလိုဟောပြီးရင်သရရင်ကျွပြီတဲ့ဦးစင်းတို့ဒီသက်စာကြီးခကြီးတွေစကြပြီးထွက်ရတာနောက်တခါဝါဝင်တဲ့အထိပါပဲအဲ့တော့ဒီနှစ်စာပရိုဂရမ်ကိုဆွဲပြီးတော့ဝါရဲမှာဆွဲပြီးဝါကျွတံတဲ့ခကြီးထွက်ကြရတယ်အဲ့တော့အခုတော့ကိုပိတ်ကရှိနေသေးတော့ ဝါရ e> ောจွတ်ပြီးခยีထွက်လို့တော့မရသေးဘူးအဲ့တော့သူတော်ငောင်းတို့လဲလုပ်ငန်းရှင်တွေကိုပုံမှန်လေပတ်လို့ရပြီလားမရသေးပါဘူးမရသေးသလိုသို့သောကမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးလက်ထက်ကဝါဆူခြင်းဝါကတ်ခြင်းဝါจွတ်ခြင်းအတိပ္ပယ်လို့ကိုးกิเลสဓာရီတန်တရာဝတ်တွေကจွတ်ကြပြီလားမရသေးပါဘူးကဲဒါဖြစ်မယ်နေလို့ကြာတယ် အဲ့တော့ဥစဉ်ရတော့ဒီလိုစိတ်ကူးရှိပါတယ်အဲ့တော့ဥစဉ်တို့လည်းဒီသစာရီတရားဟောခยีထွက်မထွက်ရတဲ့အတူတူတူတော်ကောင်းတို့လည်းလုပ်ငန်းစဉ်တွေပြန်လည်ပြီးတော့မလဲပတ်သေးတဲ့အတူတူကိုဘစ်ကြီးမကြွမချင်းတရင်ဥပုံနေတိုင်းဥပုံနေတိုင်းအခုလိုပဲဆက်လက်ပြီးတော့တရားတွေဟောကြားချင်းပြေးပြီးသွားမယ်လို့ဥစဉ်တို့ဒီလိုဆုံးဖြတ်ထားပါတယ်နော်အဲ့တော့အလင်းတဲ့တဲ့လူလာကြပါဗျာနော် เอ่ออื้อหือโสโลจนาก็တော့ดีโบวะคณฏาหนียะได้เฉิงเกลี้มาคณฏาဆိုတာတကယ်အတုံးချရင်လုံလုံလောက်လောက်အတုံးချပို့မလုံလောက်ဖူးလို့ဒီလိုပြောတာคณฏาကာလအတွင်းမှာအမှန်တကယ်မိမိတို့အတွက်အလုံးအဆုံးအလုတ်အကျိုးရှိဆုံးအလုတ် โกทีดิย่องๆบ่ายๆไหนๆจูๆซ้าๆลุกနိုင်ကြဘို့ဒါအရေးအကြီးဆုံးပဲလို့ဒါလေးကိုဦးဇင်းဟာတတိထားစီခြင်းတယ်နော်ဦးဇင်းတို့တို့ရောင်းတို့ရဲ့တတန်းဟာတူတူလေးပါတကယ်တော့နော်အဲ့တော့တာရေးတမရေးစီဘွားရေးเนี่ยအချိန်ကုန်နေတဲ့လူတွေကတာရေးတမရေးစီဘွားရေးပြီးပြီးသေကြဒါလာမပြီးပဲသေကြတယ်မပြီးပဲသေကြတယ်အချိန်တိုးတောင်းမှုရဲ့ နော်အဲ့ဒါလိုပဲလဘသက္ကာယတိလောကရိမက်မောနေတဲ့ပုဂ္ဂိုလ်တွေရောအလိုပြည့်ပြီးသေကြလာမပြည့်ပဲသေကြလာမပြည့်ပဲသေကြပါဘုရားဟုတ်ပြီအဲ့တော့အခုတရားယေးမှာလဲပတ်သက်ပြီးကြည့်ရင်တရားဓမ္မတွေလူချင်းလို့ဘေဘုံနိဗ္ဗာန်တွေလူချင်းလို့အထုပ်သွားကြတဲ့ပုဂ္ဂိုလ်တွေခေအဆက်ဆက် ตัวรู้หลูจีนเนี่ยขยี้ซုံป้านไหนกูยะพี่တော့ตีได้มะตาเนี่ยไม่อยากได้ပဲตีตွားได้มะตาเบยมะตาไม่อ่ะเหมือนถึงอือตะรินจุบีตะรินจุบีဆိုတော့တစ်ခါจွတ်တစ်ခါจွတ်ဆိုတ <Ł KK> ော့ตรีไม่ရှိတယ်လူอ่ะป้อๆ ली ตะรินတစ်ခါจွတ်တိုင်းตีโพတစ်ခါหนีดွားไปตะเนหนีดွားไปဆိုတော့ไม่เข้าใจหูล่ะไม่เข้าใจครับก้าวบีไอ้นี่มาเลยอุ๊ยซင်းโนว่าตัวเราก้าวโนว่าตรีท้าเจ้ามากะ ဒီဘုရားမှာငါတကယ်အယအယူသင့်ဆုံးငါပါလေဒီဘုရားဏိကုံးမချုပ်ခင်ကလေးမှာညစွာဘုရားရှင်ကိုရမြတ်ကြီးတို့အဘိနာသုတ်တို့ဗတ္တိကရတ္တသုတ်တို့အရာမျိုးတွေမှာရဟန်းတော်တွေကိုမေးမြန်းပြီးတော့အဆုံးမပေးထားတာလေးတွေရှိတယ်မြေတို့မရဏနှုတ်တတိကိုဘယ်လိုနှလုံးသွင်းလို့တော့တချို့ရဟန်းတော်အားလဲတနေ့လောက်အသက်ရှင်တချို့အားလဲတလလောက်အသက်ရှင်တချို့အားလဲတပတ်လောက်အသက်ရှင် တချို့ကလည်းတ냐လောက်အသက်ရှိရင်ပေါ့ဒီလိုပေါ့နော်တချို့ကြတော့လည်းဆွန်းတလုတ်စာလောက်ကလေးဆိုတော့ဆိုလိုချင်တာကငါ့အတွက်ဒီဆွန်းတလုတ်စာပဲငါအချိန်ရတယ်ဒီချိန်တွင်းငါပြေးအောင်လုံမဖြစ်မ။အဲတချို့ကြတော့ငါ့အတွက်ဒီတမနဲ့ဒီတခဏပဲအလုပ်လုပ်ချိန်ရှိတယ်ဒီချိန်ကလေးပဲငါပိုင်းပိုင်းနိုင်နိုင်လှုပ်ထားမှရ သောဟိုတနစ်တို့တလာတို့နှလုံးသွင်းတဲ့လူတွေကိုမိရော့နေတဲ့လူတွေလို့မြတ်စွာဘုရားကဒီလိုပြစ်တင်တယ်မောင်းမဲတယ်เนาะသုံးတလုံးစာတော့ကလေးအချင်းကိုကိုအဲ့တလုံးစာတိုင်းတလုံးစာတိုင်းအသုံးချတဲ့လူမှတကယ်ပညာရှိတဲ့ပုဂ္ဂိုလ်လို့မြတ်စွာဘုရားဒီလိုချီးမွမ်းထားတာရှိပါတယ်เนาะအဲ့တော့ဥစဉ်ကမကြမကြလဲပြောပြပါတယ်ဥစဉ်တို့တတော်ကောင်းတို့တို့တွေအားလုံးကအခု ဒီဝါရင်ပတ်စင်မှာဗราဏာဟောခဲ့တဲ့အိမ်တွင်ပြိဿသမုတ်ပတ်တရားတော်ကြီးလိုပဲအိမ်တွင်ပြိဿသမုတ်ပတ်တရားမှာအဓိကကတဏအကြောင်းပြောတာဘာတို့အကြောင်းပြောတာတဏအကြောင်းပြောတာခင်ဗျာအခုဥစဉ်တို့တော်တော်ငေါင်းတို့တို့တွေအားလုံးဟာလောကမှာဖျားရီမကြီးမတွက်နိုင်အောင်ပွင့်သွားကြပြီလို့မကြောက်ဘူးလားကြောက်ပါလားခင်ဗျာယုံရောယုံရဲ့လားကြောက်ပါလားခင်ဗျာယုံတယ်နော် ကောင်းပြီယုံတယ်ဆိုရင်กินกาวาลูกเทศุมกะဆိုတော့ยีลูกไม่อยากออนป่นทอดแฟ่ยานี่ป่นพี่ๆโดบาลูกไม่จွตดาเนาะอภิยะตนาอเหลิมิทาจะเดบาเดตนาอเหลิมิทาจะตนาขะมะลูกกองๆนี้เหลิมทาเนาะงาไม่หุดตาโหงาลูกเล่นซาทา ဒီတဏမာကတဏ္ဍရဲ့အသိအရင်းကတဏ္ဍမာနဒိဋ္ဌိအပေါင်းဖို့၃ခုရှိတယ်အဲ့တော့ဒိဋ္ဌိကလည်းဒိဋ္ဌိအနေနဲ့ခင်ဗျားတို့ကိုအယူမှအမှတ်မှအတိမှတွေဖြစ်အောင်မလိမ်ထားဘူးလားမလိမ်ပါဘူးအဲငါဘုငါသားဘုငါသမိဘုငါပစ္စည်းဘုငါအောစာဘုဆိုတော့အခုတရားဟောတရားနာဓမ္မယုံနဲ့ရောက်နေတော့တရားဉာဏ်လေးနဲ့တရားအတိနဲ့တရားနှလုံးသွင်းပြီးဖြေကြမှာဆိုတော့ လောကမှာကိုပိုင်တာမရှိဘူးဟုတ်ပါဘူးဗျာဒါဓမ္မယုံထဲမှာဖြေတာဟုတ်လားဘာလို့ဆိုတော့ဒါတနာလက်အောက်ကတည်ရင်ကလွတ်နေတဲ့အချိန်လွတ်ချင်အောင်ဆောင်တဲ့အချိန်ပေါ့တကယ်လို့လွတ်တယ်လည်းမဟုတ်ဘူးနော်ဒီတခဏအတွဲ့မှာဒီဆရာတော်ကဒီတရားမျိုးဟောလို့ရှိတယ်ငါတို့ကလည်းဒီတရားမျိုးနားလေးရှိလို့ဒီဓမ္မယုံထဲမှာဒီအ딴ဖြေတာအဲ့တော့ငါဆိုတာရှိလားမရှိပါဘူးဗျာငါဥစ္စာဆိုတာရော มุช <iss iac al man> e so um ิวดาเมะตะนี่ตะนี่ตะนี่บาเน่เฉิงกงนี่โดนสร่อเอริงางาอุษาเนี่ยเปเฉิงกงนี่แหละงางาฤษามาไม่ใช่งาต้างาตะมี่สร่อว่ะไม่ใช่ครับงาปิสิงาฤษาสร่อว่ะไม่ใช่ครับบามาตะเกเร่ร่อวันนี้ก็บอกแล้วล่ะเปดีหลุยยเนี่ยไน่บันยอกตั้วยิยุตินันนี่กั่นนี่อะกงชุบตั้วเลยสร่อยตู้ซวออินนี่ไปเปี่ยวตั้วร่อสร่อนโก้อ่ะบาชีร้องล่ะตู้เมยไล่ยอมชีตาเป နော်ငိုရှိတာလေအကြောင်းတရားလေးနဲ့အကြောင်းတရားလေးပဲဒါပဲရှိတာဘာမှလုံရတန်တန်ပုံဟံနမိတ်ဘာတစ်ခုမှမရှိဘူးအဲ့ဒါကိုတဏ္ဍာကအလိမ်ကြီးလိမ်ထားတော့ဒါကိစ္စတန်လန်းသမိကိစ္စတန်လန်းနေပဲသိကြရတာမလားဒီတော့တန်တရားကျွရွရေးမြလုံနိုင်ကြရရင်လား အဲ့ဒီထဲကမန္နတ်ဆိုရဲမိဂုံးလေးတွေမိကြတယ်မန္နတ်ကြီးကနှောက်ရတဲ့တရားအထုတ်ရင်မန္နတ်ကြီးနှောက်ရတယ်ဆိုတာဟုတ်သလားတဲ့မန္နတ်ကသုရသုဝဒဝရိနတ်ပြီမတ်နတ်စည်းစိမ်ခန္ဓာစဉ်ကနင်းတို့အေးလုပ်ပြီးဘယ်ကောင်းမှမလာဘူးနော် கோ တနာကပဲ கோ မန္နတ်မန္နတ်ဆိုတာ கோ ခန္ဓာစဉ်ရဲ့ရှိတဲ့ கோ ကိလေသာကိုခေါ်တာသဘောပါသလား โกเจ้ากูตีเอาบ่หลุดบุโหมไซเนกิซาริฉောက်ตวยပြီးတော့အချင်းဂုံနေတဲ့လူတွေလောကမှာအများကြီးပဲအဲ့တော့တို့ကောင်းတို့တို့တွေအခုတရင်จุบပြီးเตชราดาကเตกานีบีဟုတ်ပါဘာဖြစ်တယ်เตชราดาเตกานีบีဟုတ်ဟမ်ဒါဖြစ်တယ်เตกานีบีเตกานีรามาดတော်ကိုနีနေပြီးเนาะအဲ့တော့ไก่ย oga တွေก็เลยใส่နေတယ်กบายี้เฉนี่เลยบามาไม่ตีบู เนาะปัจจุบันนี้มายุติยะဆိုလိုအချိန်မြွေပြောင်းလဲသွားနိုင်တယ်အဲ့တော့နိုင်ငံရေးရဲ့ဘာမှမသိဘူးဘာမှမသိတာဒီမများဟုတ်လားမများပါဘူးအဲ့အဲ့ဒီအားလုံးဘာမှမသိတာเนี่ยကိုကိုโก้မသိတာဘယ်หาซိုးเออเออแล้วตุ๊เมียบามาไม่ตีตาชอบพี่อเชิงกงนี่นะโกอ่ะโกบามาไม่ตีเว้ยเตีตวไล่ตาตลอดซိုးอ่ะครับเออไม่ตีตาก็อ๋อเดี๋ยวโหล่จะไปแล้วครับพี่รู้ก็ป่ายเปียนย่อเนาะไอ้อวัยษาหนาชเนี่ยจี้เนาะ တဏ္ဍာကလိန်ထားတယ်တဲ့ခမယာတို့ကိုဒိဋ္ဌိနဲ့လိန်မာနနဲ့လိန်နော်ဒိဋ္ဌိဆိုတာငါ့ကိုငါဟာငါဥစ္စာနော်ငါတာငါသပိငါပစ္စည်းငါဥစ္စာငါဥစ္စာနိဒါငါဂုံငါဒရတ်တွေနဲ့လိန်ထားတယ်မာနနော်ဥစ္စာနဲ့မန်တဲ့ญาณรู้နဲ့မန်တဲ့အတတ်ပညာအသိပညာကြီးနဲ့မန်တဲ့ဟမ်ရုပ်ဆင်းအင်္ဂါနဲ့မန်တဲ့ စေကုန်မျိုးကုန်နဲ့ manned oh man ma เนาะတက်เสียာမရှိရင်အညာသားနဲ့အောက်သားပါရွေးပြီးတက်နေတယ်သဘောပါလားတို့ကရန်ကုန်သားကွာဆိုပြီးအချောက်တိုက်ပဝင်မြင့်ဉေလည်းမြင့်နေသေးတာဟုတ်เนาะတို့ကအညာသားကွာဆိုပြီးမြင့်မြင့်ဉေလည်းမြင့်နေသေးတာဟုတ်အဲ့တော့မာနများတက်เสียာမရှိရှားကြံပြီးတော့ခမရတို့မာနကခမရတို့လှည့်စားတာအဲ့ဒါတည်းကတကယ်ဂုံစစ်ကောဟုတ်ရဲ့လားဟုတ်ပါဗျာတကယ်ဂုံတက်เสียာတွေရောဟုတ်ရဲ့လားဟုတ်ပါဗျာဟုတ်ဘူးတည်း အဲ့တော့ဦးစင်းတို့တူတော်ကောင်းတို့လည်းဝင်တကယ်စိတ်မှန်နဲ့ကို့အတွက်အကျိုးရှိမဲ့တရားကိုမရရအောင်ယူတော့မယ်ဆိုတော့စိတ်ကလေးတန်တန်ထွားထွားသုံးဖြတ်ကြဖို့လိုအပ်မလိုအပ်အဲ့ဒါအဘိဓမ္မာတရားပါပဲနော်အဲ့တော့တူတော်ကောင်းတို့တွေသိထားမှာကဒီတဏအလိန်ဘာကြောင့်မိတာလဲဟောအလုံးနော်တဏအလိန်ဘာကြောင့်မိသလဲတဲ့ ทำบ่รู้บ่อวิชชาจ้ะอิจิโหอฉุฏฐิท้วยละหยังอวิชชาตะยะขันต์ขึ้นมาเว้ยเนาะตนอเหลิ่มมิจักดาหายัตถะบุฏญญะมะยะโหลเด้บาดิดินี่ไอ้ลิ้นปริศาตะมุขปะนิกงชุ้ม ကျွတ်တော့မဲ့အခ <laughs> ျိန <laughs> ်မှာက <laughs> ျေးဇူးရှင်ဘုကုဆရာတော်ဘုရားကြီးကအိတွင်းပြိစ္ဆာတမုတ်ပတ်တရားတော်အမှတ်3တရယ်70 60ခုနှစ်မှာဟောခဲ့တဏအလိမ္မိဘုံကိုပြောတော့တဏဘာเจ้าအလိမ္မိဓာလဲလို့မေးရင်ဆိုတော့ဗါဒရတ္ထာဘုရားညံเนาะရတ္ထာဘုရားညံဆိုတာ ဟုတ်တိုင်းမှန်စွာတိတဲ့ញံပြန်ပြောဟုတ်တိုင်းမှန်စွာတိတဲ့ញံအခုသ đồ ကောင်းတို့ဒီတကဲအရှိမှန်တရားဒီနေ့အဘိဓမ္မာအဘိဓမ္မာတရားဆိုတာအဘိဓမ္မာဆိုတာတကဲအရှိအမှန်တရားကိုပြောတာအဘိဓမ္မာခေါ်တာပဲအဲ့ဒီအဘိဓမ္မာထဲမှာခင်ဗျားတို့ကြွတို့သိရမှာကရုပ်တရားနံတရားအကြောင်းတရားအကျိုးတရားဒါဒါတကျေးဇူးရှင်မဂုဆရာတော်ဘုရားကြီးခေါ်သွားခဲ့တဲ့နော် တော်က48ခုနှစ်လောက်ကနေစတင်ပြီးဆေတော်ဖျားကြီးဟောခဲ့တဲ့တရားတွေ62ခုနှစ်ပြန်တော်မူရသည့်ဟောခဲ့တဲ့တရားအလုံးဟာအိဓိမတရားတွေကြီးပဲเนาะအဲ့ဒီအိဓိမတရားတွေကဘာ၄လဲဆိုတော့ခန္ဓာအာယတนะဓာတ်သစ္စာပရိစ္စသမုပ္ပါအလုံးမကြောက်ဘူးလားမကြောက်ပါဘူးအေးအဲ့ဒီခန္ဓာအကြောင်းဆိုတာခန္ဓာ၅ပါးဆိုတာလည်းအိဓိမတရားပဲအဲ့တော့ခန္ဓာ၅ပါးအချင်းချုံလိုက်ရင်ရုပ်တရားနဲ့နံတရားအဲ့ဒါအရှိတရားဒါပေမဲ့အဲ့ဒီဟိုအရှိကိုအရှိတိုင်းခင်ဗျားတို့ မသိဘူးအရှိကိုအရှိတိုင်းမသိတော့ရုပ်ကိုရုပ်လို့မသိဘူးနံကိုနံလို့မသိဘူးယုတ်နံဓမ္မသင်္ခါရတရားတွေဟောပြောလိုက်ရင်စကလုံးတွေကတလုံးတိုးသွားလိုက်တာနဲ့အဘိဗေယတစ်မျိုးဖြစ်သွားပြီနော်ယုတ်နံဓမ္မဟောယုတ်နံဟုတ်တယ်ယုတ်ယုတ်နံရှိတယ်ဒါပေမဲ့အဲ့ဒီယုတ်တရားယုတ်နံနေဟာဓမ္မတွေပဲဟောယုတ်ဓမ္မနံဓမ္မတကယ်တော့ယုတ်အတုံးအခဲအစိုင်ခင်းနဲ့ นาအဆိုင်ခဲဆိုပြီးဒီလိုရှိတာလားဓမ္မပဲရှိတာလားဓမ္မပဲရှိတာဘာလုံးအလုံးเนาะယုတ်တရားတရားဆိုတာတဘာဝသဘောလေးတက်သက်ပဲကိုယ်ခန္ဓာကိုအခုမျက်စိကြည့်မိမ့်ပြီးတော့ဒါကိုတရားထိုင်ဘာလို့မျက်စိကြည့်မိမ့်မိမ့်ထိုင်ရတာရောဆိုတော့မျက်စိဖွင့်ပြီးထိုင်ရင်ဒီယုတ်တရား NaN တရားကြီးရဲ့တရားသဘောကိုမြင်နိုင်မှုခဲရင်းလို့ညံမမီလို့ဟေးလို့ပြောလိုက်เนาะ တိ S <S ု့သိညံကောင်းတဲ့လူတွေကမျက်စိဖွင့်ပြီးတော့မှသွားရင်းလာရင်းရသွားတယ်ဆိုတာအဲ့ဒါသိညံကောင်းတဲ့လူတွေအဲ့ဒါက degree မှာတရောမရှိဘူးနားလေးမှာထားနော် percentage တွေလျှော့ပြောမနေငါလာပြီးတော့နော် degree မှာတရောမရှိဘူးအဲ့တော့မျက်လုံးပါလုံးမိတ်ရတာလေတချို့ကဒါကိုစောရက်တက်နေတဲ့လူတွေရှိသေးတယ်တောင်ကြံမြောက်ကြံတဲ့အဲ့ဒါတွေးလုံးမားတာတွေပေါ့အတွေးမားတာတွေဒါတွေကလေအဝိဇ္ဇာရဲ့အသိမ့်ပေးနေတယ်အဲ့တော့မျက်လုံးမိတ်ပြီးပါလို့ကြည့်ရတာဆိုတော့အကောင့်ထဲတွေ့เสียကဘာတစ်ခုမှမရှိဘူး အဲ့တော့နိဗ္ဗာန်ဆိုတာကံမျက်လုံးနဲ့မြင်ရမှာလားဉာဏ်မျက်လုံးနဲ့မြင်ရမှာလားဉာဏ်မျက်လုံးနဲ့မြင်ရမှာလားဒါဖြင့်တဘာဝဓမ္မဓမ္မနေရာဟောဗာမျက်လုံးနဲ့ကြည့်မှမြင်မှာလားဉာဏ်မျက်လုံးနဲ့မြင်မှာလားတို့ခမရတို့တသံနေရာလုံးအာကိုးလာတာကကံမျက်လုံးဗာမျက်လုံးကံမျက်လုံးကံမျက်လုံးဒီမျက်လုံးနဲ့တတ်အမြင်မှဆိုပြီးတော့တခါတဲ့ဘဝဝင်မြင်နေတဲ့ကောင်တွေအရှိသေးတယ်ငါတရားပြမယ်ဆိုငါမျက်လုံးနဲ့တတ်အောင့်မြင်အောင်ပြအဲ့တော့မင်းဘယ်တော့မှတရားမရတော့ဘူးလို့ပြောလိုက်တော့တရားနဲ့မင်းနဲ့ဘာမှမဆိုင်တော့သွားကြရင်သွားတော့ ဘာဖြစ်လို့လဲဆိုတရားကိုကံမြေလုံးနဲ့ကြည်လို့မရဘူးမရဘူးဘာမြေလုံးနဲ့ကြည်မရမရဘူးအမြေလုံးနဲ့မိတ်ပြီးထိုင်ရတယ်ဆိုဘာဖြစ်လို့လဲဆိုသူတဘာဝသဘောကိုရိတ်မိအောင်သိရှိအောင်ဒါအရင်ဆုံးရိတ်မိသိရှိအောင်အရင်လုံနေရတာအဲ့ဒီတီးဖို့အတွက်ဒီရုတ်တရားနံတရားတွေအကြောင်းမကြားဘူးမနာဘူးရမလားမရဘူးမရဘူးအဲ့တော့အခုခင်ဗျားတို့ကျုပ်တို့တို့တွေ ตนน่ะအလိမ့်မိနေတာဘာလို့မိတာလဲဆိုယထာဘုဒ္ဓညံမရလို့ယထာဘုဒ္ဓညံဘာလို့မရတာလဲလို့မေးရင်အချားမြင်ဘုသူဒ္ဓနေလို့တဲ့ဗါရက်အချားမြင်ဘုသူဒ္ဓနေလို့တော်ဒါပေမဲ့ဘုရားမပွင့်ရင်မသိနိုင်ဘူးပြောတာပဲပါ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 ဟွန်းရှင်းလားရှင်းပါ့ဗျာဘုရားမပွင့်ရင်ဆိုတာအခုလောကမှာတော့ပွင့်သွားကြတာအမှန်ပဲဒါပေမဲ့ဘက်စွာဘုရားထောသွားတဲ့တရားတွေကိုဒီနေ့ကဘာသူကဘာသာအားလုံးကြားသလား ကြ <S <s ောက်မကြားတဲ့လူအာလုံးဖုရားမပွင့်ဘူး။ကဲဖျားချင်းချင်းလေးပဲခင်ဗျားတို့ကြားရင်ဘယ်အခုဘုရားဖုရားပွင့်နေတဲ့ဘုရားကို့အတွက်ဖျားရှိတဲ့ဘုရားဆိုတော့ဟိုဖုရားแม่တရားแม่တွေတွေးသမ ्या ចានသမ ्या တွေအဟုတ်ထင်ပြီးတချို့ကဟာဆိုကြလိမ့်တည်းကဘယ်လိုဆိုရဲပလေတိုကဘယ်လိုဆိုရဲနဲ့သိချင်းစိုးသိနေတာတွေပုံကြီးဟောကဖုရားမပွင့်တဲ့ကဘာဟာ त्या భయ ఆ పునే కబార గా లుడే ఫో တွ <Mensch ions of iels> ေ <old> <quest> pues no, no, းခေ no, nah ါ်နေနောက်ไลနေကြအကြောင်းမရှိဘူးဘယ်ဖီလိုဆော်ဖာကဘယ်လိုဆိုရဲဘယ်စိတ်ပညာရှင်ကဘယ်လိုဆိုရဲတူတူဘယ်လိုဆိုဆိုငါတို့ဘုရားအဆုံးမကလွယ်ပြီးတော့ငါတို့တော့ဘာမှမလိုအပ်တော့ရှင်းလားအဲ့တော့အကျမ်းမြင်ဘဟုတုတ္တဆိုတာအဲ့ဒါပဲအဲ့တော့တခြားရာစကားယွာစကားလောကီစကားတွေစိတ်တလောက်ကြားဘူးစိတ်တလောက်ဘဟုတုတ္တရှိနျူကလီးယားဘယ်လိုလို့မသိလို့ငါတို့တော့ဘာပြတ်နာရှိ ဘာလို့ပြဿနာမရှိဘာရှုံးတော့ဘာမရှုံးရှင်းလားရှင်းပါဘုရားအဲ့တော့ तू तू ไลน์เนี่ยတော့ तू အာယုံเนี่ย तू တွားတာခင်ဗျားတို့ကြွတူကအခုဖုရားပွင့်တဲ့ကာလဖုရားရှင်ရဲ့အဆုံးအမတရားတော်တွေရထားတဲ့အကြံဉာဏ်ရထားတဲ့အကြံဉာဏ်များတဲ့ဘဝဟွန်းသဘောပါလားဟောပါဘုရားအဲ့တော့ဒီမှာ तू ကဆရာတော်ဖျားကြီးကအนุစိတ်ထားလိုက်တာမှာ ရတ္ထဗုဒ္ဓညံမရတာဆရာကောင်းသမားကောင်းနဲ့မတွေ့လို့တဲ့ဆရာကောင်းသမားကောင်းနဲ့မတွေ့တာအကြမ်းမြင်နေလို့တဲ့ဟောဒီလိုသွားတာဟုတ်ပလားမှန်ပါဘူးအဲ့တော့အကြမ်းမြင်ဘာလို့နေရပြန်သရက်ဆိုရှေ့အကြောင်းနေနောက်ထာလာအောင်မယ်အဲ့တော့နော်တော့ဆင်ပါသူတော်ကောင်းတို့ကဆရာကောင်းသမားကောင်းဆိုတာရတ္ထဗုဒ္ဓညံရအောင်ပြောနိုင်တဲ့ဆရာကောင်းသမားကောင်းကလျာဏမိတ်္တမိတ်ကောင်းဆွေကောင်းမတွေ့ရင် general တို့ကျုပ်တို့အတွက်လမ်းမှန်ဆိုတာရရစီအကြောင်းကိုမရှိပါဘူးမရှိဘူးနောက်ကိုကျေးဇူးရှင်ဆရာသမားတွေဥစဉ်တို့ကအမြဲတမ်းအာယိုပြုတ်နေတာအတိလေးတစ်ခုတို့လိုက်အာကျေးဇူးရှင်မဟုတ်ဆရာတော်ဖခင်ကြီးဥစဉ်တို့တို့ဆရာအရင်းရတကယ်ဆရာတော်ဥမ္မိတ်တရာဆရာတော်ဥတ္တမိတ်တရာဆရာတော်အရှင်သူမြတ်ဟောခဲ့ပြောခဲ့လို့နားထောင်ခဲ့ရလို့သိတာဆိုတော့ဥစဉ်တို့ဆရာသမားနောက်ကျေးဇူးရှင်ဖခင်ကြီးဒီနေ့ဥစဉ်တို့ဖခင်ကြီး22နှစ်ပြည့်ထင်တာဗျ you ก็เลยภาวะตိတ်หมาထားရတာဘုံသူတေးတွားတေးပြီးပြီးဘောကိုသွားတော့เนาะအဲ့တော့ခမဲတော်ကြီးဂျေစုရှင်ဖခင်ကြီး22နှစ်ပြည့်ဆိုတော့ဖခင်ကြီးဂျေစုဘယ်တော့မှမမေ့မဖိလို့လုံးဆိုတော့ဒီတရားကိုသူရအောင်ရှာပြေးခဲ့တယ်အဲ့ဒါကြောင့်သူရှိစဉ်ခါတုန်းကလည်းသူဖြစ်စေခြင်းတာမှန်သမျှကိုအတက်နိုင်ဆုံးဖြစ်အောင်စ조사ပြေးခဲ့တယ်ကိုဖြစ်ခြင်းနဲ့ឋဏတွေအကုန်0လောက်ပြစ်ခဲ့တယ်ငါအတွက် အနိုင်မဲ့ကျေးဇူးရှင်ကြီးဒီဘုရားမှာဒီသစ္စာ၄ပါးတရားကိုဆိုက်ဆိုင်မြတ်မြတ်ဒီလိုတွေ့အောင်တနည်းအဖြင့်ဒီထက်ပို့ပြောရရင်အခုလို့ခမည်းတော်ကိုခေါ်နိုင်ပြောနိုင်အောင်အထိပံ့ပိုးပေးခဲ့တဲ့လက်ဦးဆရာလက်မြည်တယ်ဖခင်ကြီးလက်မြည်တယ်ကျုပ်တို့ကတော့အနိုင်မဲ့ကျေးဇူးရှင်ကြီးပဲနော်ဒီနေ့ဒါမှမဟုတ်ကျေးဇူးရှင်ကြီးနော်နှိပတ်လေအဖြစ်နဲ့အလူလို့ပါတယ်ဒီနေ့တန်ခါးတွေဘုန်းကြောင်၂၄ကြောင်တန်ခါး၈၀၀ကျော် น้องซ้อนอลูหลุดเด้ဒီนี่ลาเหมะดกาธรรมတွေကိုလဲ डान 包จွေးပါမယ်လောက်တက်လောက်ပေါ့ဟင်လောက်အောင်တော့လှုပ်ထားနိုင်มั้ยเทมอะไรအဲ့တော့ဒါကပြီးရင်เนาะအမြတ်လေးဝေပစ်လိုက်ကြပါဦးทุกข์ขมะเบยยောက်နေฌาเลยတော့မသိเนาะအဲ့တော့အားလုံးဦးဇင်းတို့တွေဒီทิศา4บาเตียကိုသိအောင်หลุบไปได้ปู่กูลောက်เจซูมาราชิฮู အဲ့တော့ဦးဇင်းတို့ကအသက်ပေးရပေးရခမဲတော်ကြီးအတွက်ဒါအချိန်ချင်းဦးဇင်းတို့ခုမှထုတ်ပြောတဲ့ဇာတ်မျိုးခုမှလာပြီးတော့ log out လုပ်ပြီးပြောတဲ့ဇာတ်မျိုးမဟုတ်ဘူးတချိန်ကအိမ်အတွက်အလုတ်လုပ်ပေးနေရတဲ့အချိန်ရှာပေးနေရတဲ့အချိန်မှလဲစိတ်ထဲမှာအသက်နဲ့ရင်းပြီးလို့ကဒီအသက်ကငါအသက်ကိုပေးဖို့ဆင်းသိမ့်မယ်အဖေမေချမ်းသာမယ်ဆိုငါတေပေးလိုက်ဖို့ဆင်းသိမ့်မယ်ဆိုပြီးတော့ဒီစိတ်မျိုးနဲ့အလုတ်လုပ်ခဲ့တာအဲ့တော့ဦးဇင်းတို့ဆရာကောင်းသမားကောင်းဆိုတာဒီသစ္စာ၄ပါးသိဖို့ သိခွင်ရတဲ့ဘဝဟာအမတန်ကျေຊူးများတယ်ဆိုတာခင်ဗျားတို့တကယ်နှစ်နှစ်ကာကမမြင်မချင်းကို့အတွက်တရားမပွင့်ဖရားမပွင့်သေးဘူးဟုတ်ပါပါဘုရားဟုတ်ရှင်းလားရှင်းပါဘူးတရားအသိလေးတစ်လုံးဟာဘလောက်တန်ဖိုးရှိတယ်ကို့အတွက်ဘလောက်ကျေຊူးများတယ်ဆိုတာမြင်လာမှခင်ဗျားတို့တရားအရသာကို၃ဆောင်ခံစားနိုင်တဲ့ပုဂ္ဂိုလ်ဖြစ်လာမှာအဲ့တော့ဒီမှာကြည့်ယထာဘူဒ္ဓဉာဏ်ဟုတ်တိုင်မန်စွာတိတဲ့ဉာဏ်ပြန်ပြော เออไอ้ญาณไม่ย่าหินตะตันตยาลงอเหลิ่มนี่ใหม่เด้ดุฐิเนี่ยเหลิ่มมั้ยมานะเนี่ยเหลิ่มมั้ยตนนาเนี่ยเหลิ่มมั้ยญินล่ะใช่ป่ะโกมาป่ายนายมาใส่นายหน้านี่โกป่ายมั้ยใส่มั้ยถิ่มพี่รอย่าอยู่หลูแล้วศาสนาดิไม่ใช่หรอไม่ใช่ป่ะหมวยดิแลโหลจนน่ะไปย่ารู้ดิหรอใช่ป่ะกงดรัดดิโหลจนเอ้ยเนี่ยไร้ไดมากงดรัดสู่แล้วเนี่ยไร้ไดมาสิ နော်ဘယ်သွားသွားဘယ်နေရာလာလာဘယ်နေရာသွားသွားအဖွဲစီလင်ကားရောက်သွားရင်ကိုအငါရောက်ထဲမှာကိုကအထင်ပေါ်ဆုံးလူဖြစ်နေတာအရာရောက်ဆုံးလူဖြစ်နေတာအရေးပေးခံရဆုံးလူဖြစ်နေတာတချို့လည်းတချို့သူသူစိတ်တတ်တဲ့သူရှိတယ်တချို့ကတချို့ကအားလုံးကိုတာဝန်ယူပြီးတော့အားလုံးရဲ့ဥမာခရီးတူသွားကြတယ်ဥစဉ်ကလေးတွေသင်ပေးတယ်လို့အဲဘသူအိတ်ကြံသေးတုံးဘာကြံသေးတုံးကြိကိုတာဝန်ရှိတယ်လို့ခံယူထားဒါဒီလိုခံယူရတဲ့လူတော်တမျိုး တချို့ကြအရိုက်ထဲမှာအရေးပေးခံရဆုံးလူဖြစ်နေတာဟမ်ဖက်အစင်ပြေလားလားဒီဘက်ကိုအဒိနာထိုင်းဗာစားမအားတော့အမရိအမေးခံအောင်တူကလူရကာကြီးအပြုတ်စုခံဆိုတော့အဲ့ဒါအောက်တန်းစားအောက်ဆုံးကောက်လုံဝတော့မရတဲ့ကောက်အဲ့ဒါမှာထားလိုက်တော့နောင်မှာထားသဘောပါလားအိုက်ထဲမှာအရေးလောက်ခံနေတာသူ့အရေးမလုပ်လို့စိတ်ကောက်နေလို့ဆိုကံသာပစ်ထားခဲ့ပစ်ထားချထားခဲ့အဲ့ကောက်တော့တုံးလို့ကိုမရဘူးသဘောပါလားဟုတ်ပါရဲ့အမာနာတွေပဲ နော်တဏ္ဍာတွေပဲတဏ္ဍာကမလူအပ်တဲ့အရာတွေမှာအရာမဟုတ်တာကိုလိုချင်နေတာတွေတပုန်ကြီးသဘောပါရလားစိတ်စိတ်ခဏခဏကောက်တတ်တယ်ရို့ဟမ်မရှိဘူးလားရှိပါဘူးအေးအဲ့ဒါတဏ္ဍာမာနာဒိဋ္ဌိအလိမ်မိအဲ့ဒီအလိမ်ဘာလို့မိတုံးဆိုတော့ယတ္ထာဘုရားဉာဏ်မရလို့ဘာမရလို့ယတ္ထာဘုရားဟုတ်တိုင်းမှန်စွာသိတဲ့ဉာဏ်မရဘူး မရတာဘာလို့လဲဆိုတော့ကလျာဏမိတ်္တနဲ့မတွေ့လို့တဲ့။ဗ ார ဲ့။ကလျာဏမိတ်္တနဲ့တွေ့ရပါဘုရား။ဆရာကောင်း၊တမားကောင်း၊မိကောင်း၊ဆွေကောင်း။တကယ်လမ်းမှန်တရားကိုနုံပြပေးမိပုံကုနဲ့မတွေ့လို့။အဲ့တော့ဒါသေးဦးစင်းတို့ကအချိန်ချင်းဘာလို့ပြန်ပြောနေရတယ်လဲဆို။အခုသူတော်ကောင်းတို့ရရှိထားတဲ့ဘဝရဲ့ကိုယ့်အနေထားကိုယ့်တံပိုးကိုကိုးနစ်နစ်ကာကာသိစေခြင်းလို့။အမောပါဘ요။အခုခမ ्या တို့ကလျာဏမိတ်္တနဲ့တွေ့ကြသလား။ တွေးမိဒီလိုတွေးဖို့ရရတဲ့တွေးခွင်ရတဲ့ဘဝရဖို့လွယ်သလားလွယ်ပါဘူးခဗျာယုတ်ចောင်းຫນ່ານចောင်းသစ္စာចောင်းຕະလုံးမသိပဲသိသွားတဲ့လူတွေ다များတယ်ဟောဟုတ်လားဟင်အခုခမရုံးမှာတိခွင်ကြားခွင်မရဘူးလားမရပါဘူးခဗျာဟုတ်ပြီအဲ့တော့ກຽລະນາမိတ်္တະ ਨੇ မတွေးတာဘာဖြစ်လို့တော့ဆိုတော့အချားမြင်နေနေလို့လေဟောဘာဖြစ်လို့အချားမြင်နေနေလို့ပါခဗျာဟောလို့ပုံကเนาะဒီ날လေးမှာကြားမြင်ဆိုတာဘကုတ္တະ ภูตุฎรชื่อมาเลยเสียกาวตะมากาวย้วยหลุยาดาหึภูตุฎรไม่ชื่อเสียกาวตะมากาวย้วยหลุไม่เอาตุ้ยเมียนเมียเสียหลุขึ้นเลยหล่นนี่ล่ะโก้สรตะชั่วแล้วเสียหลุขึ้นลูกโก้หลูอถิญជីอ๋องเนาะจั่นพันพี่โก้โก้กูนำแม่ជីอ๋องหล่นนี่เลยลูกนี่ไม่อยู่ล่ะอยู่ครับเอเอไอ้ปู่โก้นี่เสียถิ่นพี่กัดมีงาบ้าหมองเค้าบ่ดูโกไรแล้วยัดหาพุทธาญาณไม่อยู่หึ လူတွေရဲ့အကြိုက်အလိုက်နဲ့ပေါ့เนาะမျက်လဲဆရာများလူเนาะဟိုစီဝေးတမန်များလူသူ့ဘက်ကိုကြောညာများများထည့်ပြီးတော့တခြားဘက်တွေကိုပုတ်ခတ်ရှုံချဇော်กาเนาะသူ့ကိုသူအမွန်းတင်းဆိုတော့ပုထုရှင်အမိုက်အမဲတွေကအကြားမြင် ನೇ တဲ့လူတွေကအကောင်းဆုံးစီစစ်နိုင်စွာမရှိဘူးမရှိတော့သူကအဲ့ဒီလိုအထင်ကြီးအောင်လုပ်တဲ့လူကို ဟုတ်တင်ပြီးတော့ဟုတ်ပါလိုက်ဟုတ်ပါပါပြီအဲ့တော့ငါတို့ဆီကဘာလို့တော်လဲဆော်လိုက်တာဘာလို့တီးလိုက်တာဘာလို့တော်လိုက်တာဘာလို့ကလော်လိုက်တာ ਨੇ ဒါကကိုသဘောကြပြီသူတို့တွေအကုန်လုံး ਆ ရဲ့အခုဒါမျိုးတချို့အကြောင်းအကြောင်းကြီးတွေရှိပါတယ်အဲ့ဒီအကြောင်းကြီးတွေကအကြောင်းစင်းမန်သမ ్య ကအဲ့ဒီစိတ်တွေနဲ့ကြီးဆင်းလာတာဥစရအဲ့ဒီမှာကြိလိုက်ပြီးတော့အဲ့ဒီသွားအောင်မကကြောက်လာတယ်အဲ့ဒီအကြောင်းမျိုးတဲ့အောင်မကကြောက်လာဝင်းနေမြင့်ပြီးဒီအကြောင်းစင်းဆိုရင်ပဲတခါတတ်ပဲညွတ်ညံရတာလဲလူတွေလို့လို့သဘောပါလား เจโยจินัตล่ะใช่ป่ะเอ้ยเอ้ออาจารย์หมิ่นบวุฑฒะโล่อ่ะมะโล่อ่ะโล่ป่ะเอ้ยเอ้ออารมณ์บ่เลยเอริอาจารย์หมิ่นเน่ณีอ่ะล่ะแลบาพิโลร้องโหลไม่เห็นสีซิดดัดแต่ญาณบ่สีโหลบาพิโลสีซิดดัดแต่ญาณบ่สีซิดดัดแต่ญาณบาเดสีซิดดัดแต่ญาณอืมน่าเรียนมีเอ้อถ้าอุเซยังช่มฮ้อนี่ล่ะเอ้อสีนอกอ่ะ ไอ้นุ่มบิดิซาตัวบ่าวก็เลยนี่ก้มชุบดอมมาสรุปซีซิดตัดเดญานมาญานรู้เลยซีซิดตัดเดญานป่ะครับเออแล้วก็ดีเฉ็ดดีอ่ะอเปญอันล้วนก็ไฉ่เสร็จนี่เลยรู้ทีนะเว้ยเสียก้องตะมาก้องเนี่ยไม่ย่าเหอจ้าหมิงไม่มญานไหนหมิงอจ้าหมิงไม่มญ้าเว้ยเนี่ยแหละซีซิดตัดเดญานไม่ရှိไหนซีซิดตัดเดญานไม่ရှိยินยัดหาพุทธญานย่าบ่มล่ะ မရဘူးယထာဘုဒ္ဓဉာဏ်မရရင်ဒီအလိမ့်ပြည်ပါမလားမပြည်ဘူးမပြည်ဘူးမြတ်စွာဘုရားရှိကိုလိုမြတ်ကြီးဒါကြောင့်ဘောဓိဘေနဲ့ရွှေပလင်ပေါ်မှာသဗ္ဗညုတဉာဏ်ရပြီးအောင်ဘွယ်ဆင်တော့အ ਨੇ ကဇာတိတန်တာတန်ဆိုတော့ဥဒန်းကျူးတဲ့အခါဘ누구အောင်ဘွယ်ဆင်သွားတာတဏ္ဏတဏ္ဏဟိုအောင်ဘွယ်ဆင်သွားလားဟောင်အောင်ဘွယ်ဆင်သွားလားတဏ္ဏဘရိစ္ဆသမုပ္ပါဒထဲမှာကိလေသာတရားတွေအဝိဇ္ဇာတဏ္ဏឧប္ပဒါမရှိဘူးလားရှိပါဘူးထောက်၅၀၀တော့ကိလေသာယံသူတွေမရှိဘူးလား အဲ့ဒီယံသူတွေထဲမှာသူနာမည်တတ်သွားလိုက်တာဘယ်သူရောအေးအဲ့ဒီခေါင်ချုပ်ကသူဝဲတယ်တောပါလားအဲ့တော့စီစစ်တတ်တဲ့ညာဆိုတာစီစစ်တတ်တဲ့ညာရခြင်းရေကလေယနာမိတ်တာမလို့ ਆ ဘူးလားဟုတ်ပါဘူးကလေယနာမိတ်တာတော့ရှိပြီးဆရာကောင်းတာတော့ကတ်နေပြီးတရားမနာဘူးဆိုရင်တော့မနာပါဘူးဒီចောင်းနာဒီကာနာနေကြတာပဲဒါမှမဟုတ်ဆရာဘယ်ဘယ်ဘယ်ဘာတရားဟောနေဟောနေမသိဘူးဒီတရားဘောရှိတယ်တဲ့ဆိုတရားဘောရတတ်တတ်သူ왔다တတ်ဒီလိုဆိုရောသိမလားသိပါဘူး นี่เราတော့ဆရာကောင်းတမကောင်းណနေတာပဲသဘောပါလားအဲ့တော့ကရိယာနာမိတ်္တ์ရှိပြီအကြမ်းမြင်လဲညာရမယ်စီစစ်တတ်နေကြံလဲရှိရမယ်အဲ့စီစစ်တတ်တဲ့ညာမရှိတာကငါတို့อ่ะအချုပ်ကိုပဲတွားလိုက်မယ်နှလုံးသွင်းမှားနေလို့တဲ့ပါတယ်နှလုံးညမှားလို့ငယ်လူရှင်တာအဲ့ဒီရောက်အောင်တွားကျင်တာเนาะဥစဉ်တော့ဒီวารင်းတရားသခันတရားပွဲအစ အအူးဆ <personaje> <t festivals> ုံးနေကြပြောခဲ့တာ။ဘာရှုံရှုံ။ညံမရှုံစီနေ။နော်။ညံမရှုံဖို့ဘာလိုအပ်တော့နှလုံးသွင်းမှန်ဖို့လိုတယ်။ဒီပြန်ကောက်ချင်းလို့။တော်ပါရဲ့။ဒီသွားနေတာ။သဘောပါရဲ့လား။တော်ပါရဲ့ဗျာ။အဲ့တော့နှလုံးသွင်းမှန်ဖို့ဆိုတော့နှလုံးသွင်းမှန်မှန်ရင်ဆိုတော့နှလုံးသွင်းမှန်မှန်ထားပြီးကြည့်တော့မှဘယ်ဟာအကောင်းဘယ်ဟာအဆိုးဘယ်ဟာအမှားဘယ်ဟာအမှန်စီစစ်တဲ့ဉာဏ်လာမှာ။ เนาะ ᄂ ᄂ လုံးទွင်းមមញស៊ីចិត្តតែញអាអាទៅវាមလားអើណလုံးទွင်းຫມាន់ពို့យអាយីជីមិនជីជីមិនបានវាអាយតែមិនឧសិននីកုံးចုတ်ပြောហើយញអ្គធាធម្មណែប៉ាត់តែមេគុននេះលើမျိုးសំដាច់ឡាប៉ាដែរដាគូយឲត្រជុងគូយលោអាច់ឆេណែឌូမျိုးសំដាច់ចេញមកបែដែរតែអីមេគុនអាឡុងយអាភីអាតិឡុងណែបែเนาะបាលុវីវ៉ាននឡែមីញ nitrogen twin ma ni ba phi lu nitrogen twin ma ni ba ya nitrogen twin ma so ro si si tat de nyan ma shi u si si tat de nyan ma shi u so ro a cha myan ne a cha myan ne de so ra ga kalyana maitana ne ma twi lu yin la shi ma di lu wa bian lan mae ma twa u la taw ba a ro tu ro kong do do re di a chet di ko ma pi song da la no si se ya me a ro si se chi de kha ngar do di kalyana maitana ne twi mi twi อาจารย์หมูธุระอะไรชื่อมชิชื่อได้เนาะได้ปี่ส่งมั้ยล่ะปี่ส่งครับนี่แต่เฉยเลยอุเซียนบอกจริงๆนี่นะโลกมาอလုံးสงอกงตีตัวด่าปะตัวเหรอไม่ใช่ครับครับแล้วเนี่ยพยาก็ล้วยอလုံးสงอกงตีได้เหรอไม่ใช่ครับไม่ใช่หรอกดูปัญญาปี่ส่งมือเหรอปี่ส่งครับเออล่ะเว่맞다เนาะอุเซียน အာလုံးမကြမကြလက်သရီပြီဘူးတယ <laughs> ်။သူများမဝေပန်းနဲ့။နော်။ဘယ်သူ့ကိုဘသူဝေပန်းရအောင်။ကိုကိုကဝေပန်းဆိုတာကသူများဝေပန်းနိုင်လောက်တဲ့အသိရှိပါလား။ကို့မှာမပြည့်စုံသေးဘူး။ဘာဖြစ်လို့တုံးမင်းကြီးကိုကိုကအရင်တက်အောင်မဝေပန်းနိုင်သေးရင်ဘယ်သူမှမဝေပန်းနဲ့အိုမဟုတ်သေးဘူး။ဟမ်?မှန်ပါပါခင်ဗျာ။တော်ပါရဲ့လား။ โกโบโบอะยิงอเผี๊ยทุ๊กโกบาลูอัดณีดะเลโกด้วยบารียะทาภีบูเลบาไม่ยะได้บูเลบาลูอัดณีดะเลบาด้วยจูซายะมาเลญินล่ะชูได้ครับเอ้อดิดิบว่ะดิคณะยะได้อไคกะลีมาแก่เฮาดิตันเตยหล่นเหมี่ยวจองเตย่าโซดาดิโลบว่ะ묘หม่ดาลิยะนาก้วยยะเอ้อดิบว่ะก็แลอะคุ โยโย่นี่เว้ยစဉ်းစားကြည့်ဖြတ်ခနဲสุติเมณีตีလိုက်ပြီဆိုကြပါဘူးအဲ့ဒါဖြတ်ခနဲဖြတ်ခနဲတီသွားတဲ့လူတွေတော့မရှိဘူးလားရှိပါသေးတယ်ဒီကြားတဲ့ကိုတီလိုက်ပြီเนาะအခုလဲအမြန်တတ်မဲ့កောင်ကြီးอ่ะတနိုင်ကံလုံးမှု่ยနေတယ်เนาะကိုဗစ်ကမှု่ยနေတယ်ကိုຫນားရောက်နေပြီလားလဲမသိဘူးเนาะအဲ့တော့ကိုကိုဘယ်ချင်းตัดလိုက်မလဲလဲမသိဘူးဟုတ်ပြီဖြတ်ခနဲတီသွားကြတဲ့သူတွေ မလဲမရဘူးဖွေလဲမရဘူးဆိုရင်ဘယ်ရောက်သွားကြဟင်လဲစွာဘုရားတော့လူတသိန်းနတ်တသိန်းနတ်ကလေးပါထဲလိုက်ဦးเนาะခဏခဏသေတာလူနဲ့နတ်ပဲဦးเนาะလူတသိန်းနတ်တသိန်းသေလို့ဗျံဗျံဗျံပြောကြည့်သားပါ ทุกขิติเตยออกเปลี่ยนไม่อยากพูดแหละทุกขิติบုံมาเค้าเรียกลูกบုံอ่ะไอ้นี่สงหึหุบพี่เนาะลูกพี่อ่ะออกสงอ่ะลูกพี่พี่นับพี่6ดา20ปีมานะสิเดี๋ยวไม่รู้หรอกใช่ป่ะครับใช่เอ้อทุกขิติเตยออกเปลี่ยนไม่อยากพูดสรุปลูกบုံก็ไม่อยากเปลี่ยนไม่หล่าพูดโหสรุปทุกขิติไม่อยากพูดสรุปไม่อยากก็เตชาระดานะ တို့ရောငါတော့အပင်မရောက်တော့ဘူးလို့ဆုံးဖြတ်ချက်ချနိုင်ပြီလားဟင်တူတော်ကောင်းတို့အဖြေကိုအစဉ်ကလိုချင်လို့မေးတာမဟုတ်ဒီမေးခွန်းကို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 မေးပြီးကိုအောင်ကိုအပိုင်ဖြေပါ ဟုတ်ပါတော့ကိုဦးစဉ်ပလိန်ဘောကမေးမေးပြနေတယ်ဆိုတော့ဦးစဉ်အတွက်မေးတာမဟုတ်ဘူးခင်ဗျတို့အဖြေကိုကျွတ်တို့လိုချင်လို့မဟုတ်ဘူးဒါပေမဲ့ဆမ်ဝဲရဲ့ definition ကိုထုတ်ပေးတာဆမ်ဝဲစစ်တယ်ဟုတ်တယ်ဝင်ဖြီးတယ်ဆမ်ဝဲဖြီးတယ်ဖြီးတယ်ဆိုတာဟိုဆရာတွေအတွက်ဖြီးတယ်လည်းမဟုတ်ဘူးဟိုဘွဲ့အတွက်ဖြီးတယ်လည်းမဟုတ်ဘူးကိုအကြီးအချင်းအတွက်ကိုဖြီးတာကိုအကြီးအချင်းကိုကိုစစ်တယ် ဒီလိုနားလဲအောင်ကလေးတွေပြောမထားတော့สาโคฉะတည့်ရအောင်조사အမေဖေနဲ့ဆရာဆရာမလှတ်ထူဆရာဆရာမတွေလည်းတစ်တေညစ်တေဂုံပြုတ်เนาะကြောက်လို့နေကြတော့ဒီကလေးတွေဟာအကြီးချင်းဆမ်မွေးကိုကို့အကြီးချင်းကို့စင်မှမသိကြတော့အဲ့ဒီတော့ဆမ်မွေးတွေအတိတ်ပဲလွဲကုန်ပြီးတော့ဘွယ်ရဖို့ရဲဂုံရှိဖို့ရဲဖြစ်ကုန်အဲ့တော့အခုခမရိုးလည်းလောကဘဝဆမ်မွေးပဲဖြည်နေကြတဲ့ပုဂ္ဂိုလ်တွေဘာဖြစ်နေတာ ว่าแล้วบวชด้วยออเจี๊ยงส่งเมฆวนตะคุดเนาะอะคุดงาเตยยังอเปรลบไปล่ะกูๆๆกูๆๆไม่ไม่ลบเตยยังสึกชะยาได้บวชล่ะสึกไม่ชะได้บวชสึกชะได้บวชครับดาဖြင့်มาป่ายนายมาไสนายเนี่ยตาเยตะมีเยสีบอยเยลูมูเย ลาบသက်กายတိလောကဆိုတော့ငွေတွေဂုံတွေယာဓုတွေကဗราဏနှားပြီးတော့အလျင်မြန်ရှာလာအပယ်လွတ်ရေးအရင်လို့လာမှာလာအပယ်လွတ်ရေးလို့လာပါဘုရားအမေလိအမေနဲ့ဖြီတော့ကိုက်နေတာနော်ဒီဆီယာနဲ့ဒီတပည့်တွေနဲ့အမေဖြီတော့ကိုက်နေတာပဲကွာဘဝင်းကျင်ကကြည့်ရော့အာတော်ဟုတ်နေလေလို့ထင်မှာသဘောပါရလားပါဘုရားအခုဇင်တော့သရုပ်ဆောင်ကောင်းဘူးနော်အမြင်လှဘူးအခုဗီဒီယိုကြီးမှာ နော်အခု zoom ဆိုတော့တက္ကပါလုံကကြည့်နေတော့တက္ကပါလုံနားထောင <laughs> ်ကောင်းအောင်တော့လှုပ်နေကြရလားဟုတ်ပါဘူးဗျာမ <laughs> ြင်ကောင်းအ <laughs> <laughs> ောင်လှုပ်နေရလားဟုတ်ပါဘူးဗျာအေးအဲ့တော့ဥစင်းတို့ပလင်ပေါ်ကမေးပေးတဲ့မေးခွန်းတွေဟာတူတော်ကောင်းတို့နှစ်နှစ်ကာကာနားလေထားအမှာကကိုကိုကိုမေးပြီးတော့ကိုကိုကိုအဖြေထုတ်ရမယ့်အရာတွေကိုဥစင်းတို့က guide line ပေးနေတာဟုတ်ပါရောနော်လမ်းညွှန်မှုပေးတာတက်တက်ပဲမဟုတ်ပါဘူးဥစင်းတို့စစ်ပေးလို့ခင်ဗျားတို့ จุกกะสามั้วเสิ่บเจ่งเม้เละเมิงกุนนี่ขมญาญรู้ผีไหนลุจุกกะสามั้วออนเเกงหนู๋ดิเปิ่บเหล่ลุบละอะเปิ่บไม่ลุบหรอกครับไม่ลุบได้เผ่ก่องสีมาตวาสิกรรมนี่นะกูอะกูเสิ่บเชียน่ะเชียน่ะตะบ้อเปาะตล่ะเปาะได้ครับตะชั่วอะนิกไม่ชี่ด่ะอะนิกชี่ดิทีนี่ด่ะโกอะนิกชี่ด่ะโกโกอิงลุเนาะเออโกอี่ชินตุเมียตีโบเน่โกอี่ชินโกยุงจีโบเบ่หาอี้จี้โด จีนะเนาะอุเซนပြောနေတဲ့ဇကားတွေတိတ်အေးကြီးပါလေတလောကလုံးကသူများသိအောင်ထင်ပေါ်ချင်တာကြော်ကြားချင်တာအေးကြီးတာကိုကိုကိုနားမလဲဘူးဆိုရင်ဒီပုတ်ကိုလမ်းမပေါ်ရောက်ပါမလားမရောက်ပါဘူးครับအခုဒီမှာစီစစ်တတ်တဲ့ညာမရှိဘူးနှလုံးသွင်းမားနေတယ်ဘာဖြစ်လို့နှလုံးသွင်းနှလုံးသွင်းမားနေတော့စီစစ်တတ်တဲ့ညာမရတော့ဘူးစီစစ်တတ်တဲ့ညာမရရင် ရယတ္ထာပုရရရပါမလားရပါပါကလျာဏမိတ်တနဲ့ရောတွေ့ပါဦးမလားတွေ့ပါပါအချားမြင်ရောကြားပါဦးမလားမကြားပါဘူးအကုန်လုံးကသာအချောင်းအကျိုးဆက်ဆွယ်နေတာပဲရှင်နေရောရှင်ပါပါကောင်းပြီအဲ့တော့ဦးစင်းတို့ရေမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကဒါမှမဟုတ်အရှင်အနန္ဒာကစစတယ်အရှင်အနန္ဒာကစတယ်လို့ပြောတာကဒီတရားလေးတစ်ပုတ်ဖြစ်လာဖို့ तू ကဖော်ထုတ်တာတကယ်တော့လို့ရေကျေးဇူးရှင်နော်ရှင်အနန္ဒာစတယ်မြတ်စွာဘုရားလည်းဒီခါလေးငါတို့အတွက် जी ปั้นပြီးတော့စဟောခဲ့တယ်တို့တွေ့ဟောတာတို့တွေ့ဟောတာမဟုတ်ဘူးเนาะအဲ့တော့ဟောလိုက်တဲ့ဟာကအီဒီခောပနေတံအာနန္ဒဝေဒနာံပဋိစ္စတဏံလာပြီဝေဒနာပစ္စယာတဏလို့ဦးဇင်းတို့တို့ရောကောင်းတို့မသိင်ရဘူးလားသိင်ရပါတယ်သိင်ရပြီသိင်ရတော့ဝေဒနာနဲ့တဏဘိုးပဲဗราဏာဘာလို့ပြောရသလဲဆိုတော့ဦးဇင်းတို့တို့ရောကောင်းတို့တတန်တရားလို့ ဒီနေ့ဒီအချိန်အထိဒီတရားနှလုံးနဲ့တန်တရားလည်နေတယ်ဟုတ်ပါဗျာမှန်ထားနော်နေ့တိုင်းအလုံလုံနေတာဘာလုံးဆိုတော့ဒါပဲဝေဒနာပြည့်စည်တနာဝေဒနာဆိုတာခံစားတာဝေဒနာဆိုတာဘာလဲခံစားတာခံစားတာအဲ့ဒီဝေဒနာ၃ပါးဒုက္ခဒုက္ခဥပိ္ပခာဆိုတော့ဝေဒနာ၃ပါးအမှန်မသိလို့အလိမ်ခံရတာဟောဝေဒနာ၃ပါးကို မမှမသိလို့ပါ။အမှန်မသိလို့အလိမ်ခံတာ။အဲ့တော့ဝေဒနာဆိုတာဘာလဲ။ဝေဒနာဆိုတာဘာလဲ။ခံစားတတ်တဲ့သဘော။အဲဝေဒနာဆိုတာခံစားတတ်တဲ့သဘောပြန်ပြော။ခံစားတတ်တဲ့သဘော။ဝေဒနာဆိုတာခံစားတတ်တဲ့သဘော။ခံစားတတ်တဲ့သဘော။ရုပ်ဝခံစားတာလားနာမ်ကခံစားတာလား။နာမ်ပါဘာ။နာမ်နာမ်ပါကြည့်ကြည့်။နော်။တို့မှရှိတာအစဉ်တို့တော်တော်ကောင်းလို့မရှိတာဒီဘက်ကရုပ်တရားရဲ့ အနိယနာငါနံခန္ဓာဘယ်နှပါလဲခန္ဓာလို့ပြောတာအစုဝေးနံရဲ့အစုဝေး၄မျိုးနော်ဝေဒနာတင်ညာသင်္ခါရဝိညာဉ်ဒါလိုရှိတယ်နော်အဲ့တော့ဦးဇင်းတို့တွေမှာဝေဒနာဆိုတာကချမ်းသာတာဆင်းရဲတာကောင်းတာဆိုးတာကိုခံစားတာအဲ့ဒီခံစားတာကိုမှတ်ထားတာကတင်ညာ အဲ့တော့အဲ့ဒီအမတ်တင်ညာနဲ့ဝေဒနာနဲ့ကလဲတွဲတာသူကသဟဇာတအတူတူွားဖြစ်တဲ့ကောင်းနေเนาะဖြစ်တူချုပ်တူနေเนาะအဲ့တော့သူတို့အချင်းချင်းကအပြန်အလှန်မှီပြီးတော့နေတာဒီတော့ဝေဒနာဝေဒနာကိုမှတ်သားထားတာတင်ညာဝေဒနာကိုပြုပြင်อยู่တာကသင်္ခါရပြုပြင်ဆိတ် சொ တိုက်တွန်းနေတာသင်္ခါရအဲ့ဒီဝေဒနာမှန်သိနေတာကဝิญญေเนาะဝေဒနာလို့ပြောရင်ဝิญญေမပါဘဲနေလည်းမရဘူး နော်ခံစားရတော့သ í မအောင်တာဘူးဗျအဲ့တော့စိတ်မအောင်ဘူးစိတ်မအောင်ဘူးဆိုတာဒီ၄ပါးမပြည့်စုံတာကိုပြောတာမှန်ပါပါဗျာမှတ်ထားမှတ်ထားနော်တချို့ကတချို့ကဆရာလူတက်ကြီးလောက်ပြီးသူများတွေကိုစေကောင်းသိတ်စိတ်မအောင်ဘူးလို့ပြောတာနေမရှိဘူးလားရှိပါတယ်အေးအေးစိတ်မအောင်ဘူးဆိုတာ तू อ่ะစေတနာချုပ်ရွေးနေတာလားနော်တချို့လူလူငယ်လေးတွေတချို့ဥစဉ်တို့အော် all you are လောက်အောင်စေတနာချုပ်ရွေးနေတဲ့လူတွေလည်းတွေ့ဘူး နော်ဟုတ်သူစိတ်စေဒနာဦးစင်းတို့ကိုနဲ့နိုင်ကြိလိုက်တော့အိုးဒီလိုစိတ်မျိုး nga မရှိတာကြီးစုတင်လိုက်တာနော်ဟုတ်ဘသူတိတ်တိတ်ငတိမှပြီးရောနော်စေဒနာချုပ်ရွနေတဲ့ပုံကိုယ်တွေလည်းရှိတယ်။ Now တင်ညာချုပ်ရွနေတဲ့လူတွေလည်းရှိတယ်။ဘလောက်ပြောပြောဘလောက်ဆိုဆိုအမှတ်သိကြည်ရှိတယ်။ အဲ့တင်ညာချူရင်းနေတယ်နော်အဲ့တော့အဲ့နေရာလေးကြာလဲဥစဉ်ရယ်မြင်တတ်တော့ခင်ဗျားတို့တော့တင်ညာအောင်ညာရဲ့လားဟင်စိတ်အောင်လားလို့သူကမေးခြင်းဟင်ဟိုတင်ညာပြောရင်းနဲ့မေးတာကိုယ့်ကိုအတိတ်ဘယ်ဖို့ကြည့်ခင်ဗျားတို့ရုပ်တရားနတ်တရားတွေမကြဘူးလားကျောက်ပါတယ်တဏ္ဍာမဏ္ဍတိတိเจ้าတွေမကြဘူးလားကျောက်ပါတယ်ကြားဘူးတယ်ကြားဘူးတယ် ရောအဲ့တရားတွေကောင်းတဲ့တရားတွေလဲမကောင်းတဲ့တရားတွေ။ကောင်းတဲ့တရားတွေလား။ဟမ်။မကောင်းတဲ့တရားတွေကိုကိုယ်တဏ္ဍာမှာတုံမိသိသိထားရမှာလားဖယ်ရှားပြရမှာ။ဖယ်ရှားပြရမှာပါဗျာ။အမြဲတမ်းတရားနာလဲဆိုတော့အဓိကရွယ်ချက်ကဒါပဲဟောရလို့ကလဲဒါဟောရနားရလို့ကလဲဒါနားတာ။ဒါမြင်ခင်ဗျားတို့။အကြောင်းစုံလာတိုင်းဖတ်တာပြစီရဝေဒနာပေါ်တိုင်းဖယ်နိုင်သလား။ဖယ်နိုင်ပါတယ်ခင်ဗျာ။ရှားနိုင်သလား။ရှားပါတယ်။ရှောင်နိုင်သလား။ แกล้วละใสไม่เปียุเนาะพวกพี่ดิบลาวฮอๆเสียฤดิบลาวตินๆอ่ํา่แท้จริงกูเชื่อเสียล่ะเชื่อมาอยู่ไม่ไม่ทัวด่าพะยาหึだจังตติปทานอ่ําไม่ทั่วอูล่ะไม่ทั่วไอ้กูเมยกุนนี่ภิ้วสงเมยนี่น่ะอุสัยเบเมยกุนจิจิปิ้วงึ คับยาတော့တာဝန်ကြီးပါတယ်จูๆပြီးလာပို့ထားရတယ်မိန့်ဘာယจูๆမจูခြင်းနေစိုက်တဲ့နေရာထားအဲ့ဘယ်မိခွန်းဖြစ်ဖြစ်ငါမျက်စိမိန့်ဖြည့်လို့ရဗာဖြစ်ဆိုဆိုဒီစိတ်မပြည့်တဲ့လူတွေမိနေမမေးရအောင်ပြောနေနော်အဲ့လိုမဟုတ်ဘူးအပြီမှန်သိအောင်ပြောတာနော်ဘယ်သူမှချိုးဖဲ့ပြီးပြောတာမဟုတ်ဘူးစိတ်မပြည့်လို့တួតတင်ညာအမှတ်သားနည်းနေတဲ့အတွက်အပြီမှန်သူဆ iar လို့မတွေ့ဘူးတကယ်တော့ ขอในเดธรรมสินเนี่ยแหละมาอกุปาพี่ตามาครับเนี่ยตะชั่วใสไม่อ๋ออ๋อหึโคอาเพลไม่ตีหูตาไม่ตีหูตะมี้ไม่ตีหูหึไม่ตีหูจิเลิกใช่ไม่ตีหูสู่ตัวออเนี่ยเทินๆดามาไม่ออไม่ใสไม่อ๋อตีอ่ะไม่หาอูไม่ตีดี้ตินตลอดโกไม่ตีล่ะเชื่อแล้วใช่ป่ะนันขนา4บาทใช่ป่ะ အဲ့ဒီ၄ပါးတွေမှာဝေဒနာကိုပါလို့ညွှန်းတယ်လေအဲ့ဒီမှာကြည့်เนาะတာရနာပြစ်စရာဖသဖသပြစ်စရာဝေဒနာဝေဒနာဆိုတာအခုခမည်းတော်ကျုတ်တူရဲ့အဓိပတိအဓိကကဒီခံစားချက်ပဲကြည့်အစားသောက်စားတယ်သတိပညာနဲ့စားနေတဲ့ပုဂ္ဂိုလ်ကပညာပါတဲ့လူကဒီစားစာဒီကိုယ်တွေ့အာဟာရဖြစ်မဖြစ်အန္တရကိမกินယောဂဘုရားကိုယောဂဘုရားနဲ့တိမတိချင့်ချိန်ပြီးစားနေတယ် ပညာမပါတဲ um, uh, mm, you know, ့မိ့ယော့နေတဲ့ပုံစံတွေဒီဘက်ကစိတ်မအောင်တဲ့လူတွေကြောက်ကောက်လိုက်တော့ဟင်ဒီนี่ပို့တာဘယ်လိုကြီးမဟုတ်ဘူးငါကြိုက်မပေါ်ဘာဟုတ်ကွခန်းစားခြင်းနဲ့စာရှင်းလားရှင်းလိုက်ပြီငါပြောဆိုပြန်ရှင်းကိုရိုမြတ်ကြီးကသူတာဒိမဲ့တာယဟန်နေကိုသင်တာအစားတော်လဲစတာအောင်ဣတိစာပွဲအမဲမဲကိုပြိသင်္ကာယောနီတော့ဗိဏ္ဍဘာတံပြိသေးဝမိဆိုပြီးတော့ နော်ပိစဝေခဏဆင်ကျင်ပြီးတော့စာဆိုတာဒီအစာတွေစားဖို့อ่ะအရသာခံဖို့လည်းမဟုတ်ဘူးခန္ဓာကိုယ်လှပပြည့်ဖြိုးလည်းမဟုတ်ဘူးနေတော့ဓာတ်တွေမစားနေအစီတက်တယ်ဓာတ်တွေစားအစီကြအောင်ဟောသူတို့อ่ะတို့อ่ะဒီခံစားမှုအတွက်သူอ่ะစားနေတာတကယ်တကယ်อ่ะမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးอ่ะသာသနာအလုတ်ကြစ်ဆောင်နိုင်ဖို့တရည်ပညာလေးနဲ့အဟာရပဋိကူလတင်ညာဒီအဟာရတွေอ่ะဒီအပြင်မှာဘလောက်မွေးကြိုင်နေနေဒီထဲရောက်ရင်ခွေးအံပတ်လို့ပဲ လူအမ္ဘာနဲ့ကိုယ်အမ္ဘာတူတူပါပဲတိတ်မထူပါဘူးနော်အမ္ဘာလိုပဲချင်းစောနာန်နေတဲ့ပုတ်တိုးနေတဲ့အရာတွေပြန်ထွက်သွားတော့ကြင်ကြီးကြင်ငယ်တင့်တယ်တာရှိလားရှိပါဘူးအဲ့ဒါဆင်ကျင်စားတဲ့ဝေဒနာလွန်မြောက်အောင်လို့ဝေဒနာနိရောဓာတဏှာနိရောဓာဆိုတာဒါပြောတာနော်ဖြစ်ပြည့်ရှုဖြစ်ပြည့်ရှုဖြစ်ပြည့်ဆုဆိုဖြစ်ပြည့်ရှုနေမှချုံနိုင်တာမဟုတ်ဘူးအဲ့ဒီဖြစ်ပြည့်ရှုနိုင်ဖို့ချုံနိုင်ဖို့အတွက်ကိုနောက်ကသတိပညာနဲ့ဒီအစားအသောက်နေတဲ့ထက်မှာ အရသာခံစားမှုမပါအောင်ဒါကြောင့်မေဟန်တော်များကိုမေးတဲ့အခါရှင်ပြစားလို့ကောင်းလားဖုံးလို့ကောင်းလားဆိုတော့ယဟန်တော်များကတော်တော်ဖြေရခက်တယ်။ယဟန်ပိတအောင်ဖြေရင်မကောင်းဘူးလို့လည်းဖြေရင်ဒါဒေါသနဲ့ဖြေတာ။ကောင်းတယ်လို့ဖြေရင်လောဘနဲ့ဖြေတာ။နော်အဲ့တော့ဓမ္မကြီးရဲ့အသိဉာဏ်တင့်ပါပဲ။ဖုန်းကြီးကလည်းစားတာအားကုန်မြောက်။ရောဒုက္ခဒီဖုန်းကြီးဒယ်အိုးမကြကြအောင်ချက်နော်ဒီကိုတော့ငါဆုံးစားပြီးဒယ်အိုးဖြောင်းရောင်းသွားတာမဟုတ်ဘူး။ ရှင်းလားရှင <c oughs> ်းပါပ right? ြ to to ီ။သင်္ကန်းတတိယောသင်္ကန်းလေးအရှင်ဘုရားယုံလို့ကောင်းလားတတိယောသင်္ကန်းလေးယုံမြောက်ယုံတော့သို့သူသင်္ကန်းငါးသင်္ကန်းလို့အမှန်နဲ့ယုံတယ်ဒီမှလည်းအတ္တကြီးနဲ့ဒိဋ္ဌိကြီးနဲ့ငရဲသွောင်းနေမှာပါဗျ။တန်တန်ပြားပူပူကြီးပတ်ထားတာနဲ့အတူတူပဲတဲ့။ဟမ်။မဲ့ချင်းရင်မွေကင်းတဲ့အရှိတ်လုံးယုံဖုံးထားတာလို့မှတ်ပြီးတော့ယုံခါတဲ့ဟောပြောတာပတိသင်္ခာယောနီတော့သီဝရံပရိတိဝါမိ။ဟမ်။အဲ့ဒါကိုအရှင်ဘုရားတတိယောသင်္ကန်းလေးအရှင်ပြေလား။ ပြည့်ရသင်္ကန်းယုံနာကိုမတွေ့ဘူးရောဒုက္ခလူလဲလူလာလဲဒိဋ္ဌိနဲ့အလူခဏာတဲ့လွယ်လဲငါလူလူထားတဲ့သင်္ကန်းငါရကမကြီးလူထားတဲ့လုံသင်္ကန်းဟမ်သုံးပါလေတော်ပါပြီဗျာဒီခါကလေးဝါဆိုသင်္ကန်းကထိန်ကြရင်က ਾਇ ရမလေးတန်ခါအများကြီးပြင်ဖို့ဆိုးသေးတယ်ဒါဒါဒါငါတို့ဘုန်းကြီးသင်္ကန်းတော့ဆိုတော့ဒီကဘုန်းကြီးရတယ်ငါငှာသင်္ကန်းတဲ့ဟမ်အားနဲ့ငါအိမ်နွေပြည်စည်သူဘုန်းကမပြေးမနေတော့မှ သောပ <Rabbi> ါလ <anim ais left> ားပါပါဗျာဝေဒနာကဒီမှာတော်တော်ကြောက်စရာကောင်းတာခင်ဗျားတို့ဝေဒနာပြဿယတနာပါပါဗျာခံစားချက်တွေ ਨੇ ကြီးအလုံးလုံးနေတာပါပါဗျာခံစားချက်မရှိအတိပ္ပိအတိပ္ပိမဲ့သွားမပေါ်တယ်အလကားပဲအရသာမရှိဘူးလေဟုတ်တယ်ဘာလို့ဆိုခံစားချက်ကမှဒေအုပ်ပုံမဟုတ်ဟမ်သောပါလားသောပါလားပါပါဗျာခံစားချက်ကမှဘယ်ပုံမဒေအုပ်ပုံမခံစားချက်မပါရင်ဒေအုပ်မရဘူးဓာရီကမှလား အခုခံစားချက်မပါပဲစာမြတ်စွာဘုရားတို့တို့တစ်တင်ထားတာဟင်တင်ကန်းယုံနေခန္ဓာကိုယ်လှပဖို့မဟုတ်ဘူးဤခန္ဓာကိုယ်ကိုဆင်ပြေမဲ့ဟုတ်စိတ်ဝယ်မမန့်ဤတင်ကန်းကိုဖုံးလွှမ်းတုံးဆောင်ပါတည်းအ द्भुत ဖုံးထားတာအမြင်မတင့်တယ်လို့သဘောပါရလားဟောပါဘုရားကြည် ё ကြည်နတ်သလားအဲ့ဒါဝေဒနာပြစ်စီရတနာမကူအောင်ဝေဒနာကလေးဖြတ်ထားတာဤမှန်ပါပါဘုရားရှင်တယ်နော်ရှင်ပါ အဲ့တော့ခုဦးဇင်းတို့တို့တော်ကောင်းတို့မှလည်းဝေဒနာကိုဝေဒနာမှမသိတဲ့ခါကြတော့ဝေဒနာမှဝေဒနာကိုသိဖို့ကတင်ညာပါတယ်သင်္ခါရပါတယ်ဝဉင်ပါတယ်ဟုတ်ပြီနော်တို့လိုလေးခုလုံးတစ်ခါတည်းပါပြီလားဒီနေ့မှာအဲ့တော့ခင်ဗျားတို့စိတ်တစ်ခုဖြစ်တိုင်းဖြစ်တိုင်းမှဒီဝေဒနာကခင်ဗျားတို့ကိုလွှမ်းခြုံထားလို့ဝေဒနာလို့ပြောရတာမျိုးရှင်းပြီလားခံစားချက်နဲ့ပြောခံစားချက်နဲ့ဆိုခံစားချက်နဲ့လုံးဒီလိုပဲမနေကြတော့မဟုတ်လား เอ้ยเอ러อะดิเวทนาปิสยาเบยตั๊วณีรตนาตั๊วณีเดเวทนาปิสยาเบยตั๊วได้ตนาตั๊วครับตนาป๊าจักภูมิဆိုလို့ရှိရင်တော့ตนาမยောက်ตั๊วภูมิဆိုရင်တော့ตนาปิสยาတို့ไอ้ล้วยปริสัทตมุป္ปานน่ะပြောလိုက်အောင်บาดิปริเยตนาบาดิแหละปริเยตนาဆိုတော့โกตายามิเดเวทนาဘောမှာห ্মী ပြီးတော့샤ဖွေခြင်းနေလုတ်မလားမလုတ်ဘူးလားလုတ်ပါတယ်ครับลုတ်ကြတော့มาတဲ့အခုခမရတို့သာသာသမိသာဆွေသာမျိုးသာ နောက်ရှေ့စားနောက်စားမရှားကြဘူးလားရှားနေတဲ့အဲ့ဒါဝေဒနာပြည့်ဆရာတနာပဲတနာတနာလာရင်တနာပဋိစ္စပရိယေသနာတဲ့မင်းတို့ရှားမင်းကြီးနေလုတော့မေတဲ့လုတော့တနာရောက်ပြီဆိုရင်ရပ်မသွားဘူးလို့ခင်ဗျားတို့ပြောတာဟမ်ဝေဒနာကတနာကူးပြီဟဲ့ဆိုတော့တနာမာရင်ရက်နေသလားမရဘူးခင်ဗျာမရဘူးရှားဟာအဖိုးရာဆိုတော့လုတော့တယ်ပရိယေသနာပရိယေသနာပဋိစ္စ လာဘောปริยณณปริสัทลาบောဆိုတော့ရှားတော့မရဘူးလားမရပါဘူးအဲရှားရင်ကိုရှားနိုင်အဆွမ်းရှိသလောက်간ซွမ်းညာซွမ်းวริยะซွမ်းရှိသလောက်ရမှာပေါ့ရလာတော့ရလာတဲ့ဟာရပြီဆိုတာနဲ့ရောပြီးသွားသလားမပြီးဘူး ग् ွားတယ်ပရိသတ်သမုတ်ဘကိုရှင်အန္တနာကိုမျက်စွာဘုရားပြောတာမင်းတို့ကပရိသတ်သမုတ်ဘကိုလွယ်လွယ်လေးမှတ်နေတာအဲ့ပေါ့ပေါ့လေးထင်နေတာအဲ့ဝေဒနာပစ္ဆေယတဏဆိုတော့တဏရင်ပြီးသွားတာမဟုတ်ဘူးတဏလာပြီဆိုရင်ရှားခိုင်းမယ်ရှားရင် ยามเเม่ยะเยวยุเวบาโดแมลาบันปริศาวินัยศียอโอเคละมาပါๆยะเย่ไปละเอาแมเวบาเวบายะลาบีโซยยะลาแกปี้ย่อโซบีไดไทดะละเวบันไปชะละเอิดาชีโบนออโบยีนโบนีโบซุโบซองโบออซาเมนซาอาชุชะคันเนยองขะเมะละลาบีหืมมาပါๆวินัยศียันปริศาบะเลสันธยาสันธยาสันธยาโกบะเลบะเล สันดายาง้อสรอตอมะตัดตอบูโลบอกล่ะเวหึดิ่เบกกะโลจินตาตะนะโลจินโลช่าเดช่ารอยะเดยะรอเวบันเดเวบันรอนิตะตัดแมชินดิถ่ะล่ะฮะหึถูกติเวบันจี้ไล่รอเคะมะรุล่องๆง่าๆยะด่ะล่ะฮะ ဟုတ်က <c Ris ons> you know, ဲ့စိတ်ကူးရင်ပြီးတိမ့်100ကျပ်ပေါက်ကြည့်စားလောက်မလားလောက်ပေါ့လောက်ပေါ့တောင်းကိုကျုပ်စိတ်လာပြီးထီလက်မှတ်ကြီးไကင်လာပြီးဘုန်းကြီးတမိတော့ထီပေါက်ထီထိုးလာတယ်လို့ပြောရင်အေး3500ကျပ်ပေါက်ပါစီပြောလိုက်ဘုန်းကြီးက100ကျပ်အမြင်ဆုံးနဲ့အဲ့ဒါငါယူတော့ဥမ္မာအဲဒါကတည်းကမင်းနဲ့ဘုန်းကြီးတိမ့်100ကျပ်စုဘယ်နှခါလောက်ပေါက်လဲ พ้นแล้วอกุ้มปอกตางไม่หลอกหู้ทีเนี่ยอะเจ๋งไหนห่าปอกเลยส่วนต้องไม่หลอกหู้หืมไม่ปอกเหรอเอ๊ะเค้าไม่รู้โอเคไม่เอาไปไหนเหรอหลอกหู้เหรอหลอกนะตะตางกวยแล้วยายเนาะกวนอกุ้มรู้ไอ้ป๋องเป้ยเกยบิต๊อถั่วตะยาทุบเป้ยเลยวะไปไหนวะหืม နောက်တာပေါ့အောင်ထထိုးဦးမှာဟမ်กูเชဲသမားများလဲချဲတဲ့ရမထွက်နိုင်ဖဲသမားများလဲဖဲတဲ့ရမထွက်နိုင်နှလုံးသမားများလဲနှလုံးတဲ့ရမထွက်နိုင်တလုံးသမားများလဲတလုံးတဲ့ရမျိုးမထွက်နိုင်တလုံးတွေမဟုတ်ဘူးမနေ့ကနှလုံးလက်သီးနှလုံးကလည်းလောင်းကြသေးတော့အောင်လာရှုံးတော့အကုန်ကွဲအောင်သဘောပါလားပါပါဟမ်ဖဲတဲ့ရမထွက်နိုင်ဘူးဘာလို့အောင်အောင် อากุโลมะห์โลวุ๊บผิดนี่ไปเลยสมมดิบีลงอากุโลถัดมะห์ได้เลยตูตบป่ะล่ะป่ะป่ะครับไม่ติดไหลกูไม่ติดไหลกูงารู้ออนลาเนี่ยงารู้นิมเมมานักงานตาเนี่ยอะกูก็ชงต่อไปนมိတ်ไม่กลางเหมือนกันเลยโหลจ้ะหึมะทันเนาะแค่นี้ดิมาสันดรากอสรลาတော့มาอตอมตะเปโดมก็ไม่อยู่เค้ามะ หือลาบานปริส yeah? ัทว like ิณ language ัยส like ิยอวิณัย <thief> สิยอส่ง볕เสร็จชะบิเออส่ง볕เสร็จชะတော့ดิส่ง볕เฉยเนี่ยหน่องมาโหลピーยินโหลจีนยินหึเออศาสดายาก็มะลาอูล่ะลาครับศาสดายากันปริสัทอิゾตานันเนี่ยอําลิ่ชายไรยะฝุยไรยะจันไรอองซองไรเหมี่ยวนี่ยินเอ็นมานาลียะเดล่ะหึมานาลียะเดตาแล้วดิอย่างงาบ่เลยไม่ติ้งไปปูล่ะติ้งไป เออเอองาหะเวรุซงเป็จเจ่ชะไลบิเด้สิทธิ์เปลี่ยนชะได้นะซะแล้วศาสนาญาฆฤลาได้ขาจ้ะแล้วนี่อ่ะอิโซทันนังงาหะเวหึงาเวงาเสร็จลงออกมาเวงาร่อดาเสร็จลงออกมางาร่อดาลุออกมาขึ้นมางางาลุออกมาขึ้นมาหึงดบไปเนาะครับอิโซทันนังปะริสะเตปะริกะหอเตบาได้เลยปะริกะหอปะริกะหอ နေ <Non> ာ uh, ်ငှ ye, e bo, no. ားကူငှားဟာပြီးပြီဗာဒါဘာလို့မလုပ်ဆောတော့ငှားဟာလို့သုံးပြပြီးရင်သิ้งပိုက်တော့မှာဗောဘာလို့တော့မှာသิ้งပိုက်တော့မှာသิ้งပိုက်တော့မှာအဲ့တော့သิ้งပိုက်ပြီးဆိုရင်ခင်ဗျားတို့သิ้งပိုက်လေးလေးတတ်မဲ့ရင်ရှာမဲ့ရှာရင်ရမဲ့ရရင်အသုံးချမဲ့အသုံးချရင်စိတ်ပန်းပြမဲ့စိတ်ပန်းပြရင်နှစ်သက်ဆွဲလမ်းခြင်းတွေလာမဲ့လာရင်ငှားဟာလို့သုံးပြတော့မဲ့ငှားဟာလို့သုံးပြပြီးရင်သิ้งပိုက်မဲ့ဘာလို့လဲသิ้งပိုက်မှာပါသิ้งပိုက်ပြီးစွတ်စွတ်မြင်မြင် နေ no? ာ ibly, Aqui, ်ခံယူသ sure ွားပြီအခုလည်းခင်ဗျားတို့ကိုဘွားလေးတွေကိုမိသားစုလေးတွေကိုအတိုင်းဝိုင်းလေးတွေဆွဲဆွဲ့မြဲမြဲမလာတော့လိမ့်ပိုက်တာလိမ့်ပိုက်ထားပြီနားမငါငါမငါငါလူမငါလူငါလူရောသူ့လူရောအခုဆိုတော့မြန်မာနိုင်ငံကကိုဗစ်နဲ့အတူကိုဗစ်ကလည်းကပ်ရောဂါကြီးကပ်ရောဂါကကုသိုလ်တရားနဲ့ကြော်မှလွတ်မှာနော်ကပ်ဆိုတဲ့အမျိုးကအကုသိုလ်ကြောင့်ဖြစ်တာ กุฎูรีย์เนี่ยเจอมั้ยโสมะตะคามณีอ่ะอาละป่วยเนาะนอกจากรมเนี่ยแหละแท้อ่ะอูมมาเนาะอ้าวแล้วแม้แท้တော့อากุฎูรีย์อ่ะปัวอภิสาสะรีย์อ่ะเมียอณีอณีอณีลาหิอสิงอสิงอสิงบ่ะญาฮะโถ่บาละอสิงก็ตะမျိုးอณีก็ตะမျိုးอวะก็ตะพုံอปยาก็ตะตะเม้เนี่ยเนาะอ้าวแล้วมฤตยูเราสู้ใหญ่ดีอ่ะตีเจซู้ตีเจนลูกอึ သူစေးရဆိုရင်လို့ပဲတခါတဲ့အလုံးစုံပဲပြင်းမြောက <laughs> ်တော <laughs> ့မန်လူးလ <laughs> ူးဟမ်မပီးနိုင်ဘူးဒ <laughs> ါမပီးမချင်းမပ <laughs> ီးဘူးပြီးသွားရဟောဆိုပီးအောင်မဟုတ်ပါဘူးသဘောပါလားပါပါဘာအရာရောက်တူဆိုတော့မင်းတို့သေချင်သိုးသေသွားဘူးပဲသေကြတယ်ဟမ်မှန်ပါပါကိုတို့လွတ်မြောက်ဖို့တော့မဖြစ်ပါဘူးလောကသဘာဝဏိယာမကြီးကဒီတိုင်းပဲသွားနေတာမင်းတို့ဘာလှုပ်လှုပ်ဒါဒါပဲ ဘဝတန်မိုးနဲ့နိုင်ရှင်ကြည့်ရင်ကိုဘဝမှာတစ္ဆာ၄ပါးတိပ်ပြီးတော့မဲ့ညာဖုန်ညာရာရေးတဲ့အရေးကြီးတဲ့ကိစ္စရှိဘူးတန်တယ်ရသူသဘာဝတိုင်းသွားနေတာမင်းတို့ဘာလုံးနေနေမတရားတဲ့လူလဲကဘာကြီးမှဘယ်တော့ခါမှချုံငိမ့်မသွသွားသလိုတရားတဲ့လူဒီဘက်ကတရားတဲ့ဘက်ကဆိုတာဝှကြီးဘားတဲ့ဘက်ကမတရားတဲ့ဘက်ကဆိုတာစီးစိမ်ခံမဲ့ဘက်ကဟောသူကကုသိုလ်များလာပြီသားသူတို့ကကုသိုလ်များလို့စီးစိမ်ခံအာအလွန်မိုးနိုင်တယ်အုပ်ချုပ်နိုင်တယ်ခြေလှယ်နိုင်တယ်သူတို့ကကုသိုလ်ပါလားဒီမှာအကုသိုလ်များတဲ့လူတွေကမကျေနပ်ဘူးဒါထုံးစံဟမ် ดีกลางนี่ไม่หุบอะนั้นซะบางส่วนไอ้หุบไม่หุบแต่แท้มากูไม่ปาลูกอ๋อเนาะตรุโหลโล่ว่าได้แท้มากูปานี่กูก็เลยตรุบักก็ไปนี่มาเด้เนาะเออกูอ่ะอ้ากุโดมะณีได้หลูซออ้ายไอ้แบบกูไม่ปาหูไม่ปาแต่คาจะบ่ผิดเลยนี่ตัวอ่ํามั่นเตียอเมียะดุ๊ด้าเนี่ยนี่ล่ะซอง่ารว่าเดออู้ตัวแมเนาะหูก็ลุขึ้นไนลุลุยอ่ะรอลบะเนี่ยนี่ล่ะลบะเนี่ยนี่ตัวปิดตาตัวแมนินุแท้ๆตะเส้นหมิ่นนี่เด้ ရှင်းလားရှင်းပါဘူးခိုးရရနေတဲ့လူကရာပြီးရင်ရှင်းတယ်တัวကလောပါတကယ်မရတဲ့လူကအများတမ်းမကျဉ်တတ်တဲ့စိတ်မရှိဘူးလားရှိပါဘူးကွာညူစုတဲ့စိတ်ရှိပါရဲ့ဆောင်းမြောင်းတဲ့စိတ်ရှိပါရဲ့ဘယ်လိုဝိုက်သွားပြန်ပြီဘယ်လိုလိသွားပြန်ပြီဟမ်သွားပါလားတော့ပါလားတော့သားစိတ်တင်လည်းလွမ်းနေတယ်အဲ့တော့အချိန်ဒီအခုတော့စိတ်မပူတော့ဘူးလားကို့အဖွဲ့လေးမနိုင်ပါဘူးလို့ဟမ်ပူမနေချင်ဘူးလားရှိပါဘူးကွာဒီဘဲဖွဲ့ကခင်ဗျားတို့မသိဘူးခင်ဗျားကုပ်ဖွဲ့နဲ့ကိုဘရှိကြမှာပေါ့ နော်ကိုယ့်ဘွယ်လေးကိုကိုမနိုင်မှာစိုးလို့ဘာဖြစ်တော့အပူနေတာဒေါ်သာဒေအိုးဒေအိုး ਨੇ တပီလုံးဒေအိုးဇာန်နေလွှမ်းဒေအိုးအာယုံပြုတ်ဆင်းလာသဘောပေါက်သလားဟုတ်ပါဘူး။အိုတေရင်းစိုးတေမကတ်ယောဂါရောက်နေနော်ဘယ်ချိန်စေမမလဲမသိဘူး तू ကဒေအိုးအာယုံပြုတ်လို့မပြီးသေးဘူးသဘောပါရလား အဲ့လားအဲ့လားလာပြီမြတ်စွာဘုရားသိလိုက်တာလေတိမ့်ပိုက်ချင်းနောက်မှာဝန်တိုချင်း ਨੇ ဆိုတော့ပရိကဟောတဲ့ပရိကဟံပရိစ္ဆမစ္စရိယံဟောဝန်တိုတော့ကဲမလို့အောင်လာကြီး ਨੇ ဟိုကောင်ကြီး ਨੇ ချက်တော့ဘယ်ကောင်နိုင်စေချင်းအေးတော့နိုင်စေချင်းဟိုကောင်ရှုံးပါစီဆိုတော့စိတ်ကနေတော့ရှိတယ်ဟမ်ကြည့်တော့ကလက်ဝေပွဲဘူးဟမ် แกกูไล่อณีนี่วานี่อะปยานี่ใสนี่เพชรจ๋าแล้วเบเกา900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 0 နော်လိပရလိပရဒီမိုကရတီးဒီမိုကရတီးနဲ့ဟိုကောင်မဟိုမလေးဖိုက်နေချင်တယ်တပီလုံးအကူစိုးကြီးလွှမ်းနေတာအမလေးလာကဘာဘွားထိုင်ကြည့်ရင်ဒီကဘာလုံးဟုန်းဟုန်းထာနေပါဟင်မှန်ပါဗျသဘောပါလားပါပါဗျစဉ်းစားတော့စဉ်းစားတော့ဟိုဘက်ကတရုပ်ကြီးကလည်းကဘာကြီးကဘာကိုလွှမ်းကြည့်လို့ဟိုဆွားဒီဆွားဟိုဆာဒီဆာသူကလည်းလောပါတွေဒေါသတွေနဲ့ဟုန်းဟုန်းထာမငြင်းဘူး ไอ้มันเหยิงซี้ได้กัดแท้มาเค้าเค้ารู้ป่าทัวมาซุโลดีเตียฮ้อไปนี่ล่ะครับหืมโหหลูฤเร่ไม่ตู่วูตูโหอ่ะทิศานกั้นตะลงมาไม่ตีละตูว่าตูเบยทัวทัวตูรถด้วยลั้นอ่ะเตชาภีตาอูเค้าเค้ารู้ว่าล้นไหนมาเลยโหลดีเป้ลั้นหีปะทายตาเนี่ยโหลั้นหีเม็ดส่องโทเนี่ยฮะเพื่อนโลดสึกกับมาอ๋ออะมีอยู่ล่ะ ပါမအောင်တာသိ냐မိမိก็อึนเปียอะราก็อึนเปียฮ้อดาတော့หุดาบ่ตะบิรุรก็ดีมาดาชะมุเลยอีเยรีปานี่ดเนาะเดโอะไม่อยากไม่เชอีเยปาปริกหันปริษะมิสริยันเนี่ยมิสริยาใส่อเมริกาครับพี่น้องล้นฉုံนี่ด <laughs> ิอะกูดาตะนาเยเล็ดเตทบบอกไปล่ะเออมิสริยันปริษะ <laughs> อารคหงาหลู่ตุลู่งาเป้ตุเป้มะลาอุละลาบิอารคหเนาะงาหลู่เว่ຫນາຍາມେงาဘွယ်เว่ຫນາຍາມେงາຫາเว่ဖြည့်ရາມେหึเออรี่อารคหอ่ะบาลีล่ะมาเลยဆိုတော့อาร ೇಖ khandikaranan danda danan dousong หึตัตถา danan ດ້າຊອງ ထုတ်ဆောင်ဓာတ်ဆောင်လက်နဲ့ဆောင်မလာဘူးလားပါပါဘုရားအမှုသားပြောဟမ်ကို့လူမဟုတ်တာလေကြာတော့ဖုံးထားသူမျိုးမသူများမဟုတ်တာလေ phosphory ဟမ်ကို့ဘက်ကမှနေတယ်လေကြာတော့ဖုံးသူဘက်ကမှန်တာ phosphory ဟမ်ဟုတ်ကလားပါပါဘုရားစီဝါကြီးကြာကို့ပစ္စည်းလေးကအကောင်းအများပစ္စည်းဆိုမကောင်းဘူးဘယ်ထိပါလို့ဆိုတရားရီပါလေကို့တရားမှအကောင်းလူများတရားဆိုမကောင်းဘူး หืมตบบาระล่ะปอบาระตริปะฑันอ้าดุด่าโกเบลูลุดาบาผิดเณญาผิดเณโหปุขคติปุขคฮ้องเนี่ยดิไม่ชูล่ะใช่ครับเอ้เอไรบาผิดโลโลซอตุเตยมาอะกองตุပြောดาอหุหืมตะแกเอซาไปจ้างกันนั่งซะอองเลยไม่จีอูตบาวะธรรมะโวลนาเลยอองไม่ลุบคุหืมตมะรีตีเยมาเบลูลุงยินเบลูลุงยินยาเดเบหาอธิกาซอเป่งพองไปโลโลเนาะชูช่ายไปโลโลชูเฉไปโลโลตมะรีตีโพลุยิน သမ ಾರಿ ဒီမ um so, oh, ှာအနေဆညံကိုဘလို့သွားဒုက္ခတံညံကိုဘလို့သွားဆိုဟာပိန်ဖောင်းကြရပိန်ဖောင်းမလို့စကားမပြောရင်မပြောလို့တတ်တတ်လိုစားရင်စားလို့ဟာရွှေရစ်ကိုခါလို့ဟိုတင်းပြောဒီတင်းပြောဟင်တရားရေအတိမုဒဝါဒတွေမလာဟုတ်လားမလာပါဘူးမလာပြီတဲ့အဲ့ဒါမလဲဒန္တာဒန္နံတတ်ထာဒန္နံကလဟဝိကဟဝိဝါဒံတွွန်တွွန်၃မြင့်မုဒဝါဒအ ਨੇ ကပါပက အကုသလာဓမ္မသံဝွန်ဒီမင်းတို့အကုသူတွေကြီးဖြစ်တော်မဲဟောဗာတိဖြစ်တော်မဲအကုသူတွေဖြစ်ပါဘူးမြတ်စွာဘုရားကတဏ္ဍတ်မဲ့ခြင်းကြောင့်ရှာမေးခြင်းလာမဲရှာမေးခြင်းကြောင့်ရခြင်းရမဲရခြင်းလာလို့အတုံးချမဲအတုံးချဖို့စိတ်ပိုင်းဖြတ်မဲဝေပန်ပိုင်းဖြတ်တဲ့အခါနှက်သက်ဆွဲလန်းခြင်းနေလာမဲနှက်သက်ဆွဲလန်းတဲ့ဟာတွေကြတော့ငှဟါလို့ဆုံးပြတ်ချက်တွေလာမဲငှဟါလို့ဆုံးပြတ်ခြင်းရင်တိမ့်ပိုက်ခြင်းတွေလာမဲတိမ့်ပိုက်ခြင်းနောက်မှာဝွန်တူခြင်းလာမဲ วนโตจีนရဲ့နောက်မှာအဲ့ဒီဥ္ဇာကိုစောင်းလျှောက်ဖို့ဒုတ်ဆောင်ဒါဆောင်မူတာပြောဆဲဆူကျိန်ဆဲမလားဟုတ်ပါဘူးအမှန်ပဲអော်ငေါတ်တွေမလားဟုတ်ပါဘူးကုသိုလ်တွေဖြစ်မလားအကုသိုလ်တွေဖြစ်မလားဟုတ်ပါဘူးအဲ့ဒါတဏ္ဍာကနေအမြင်သွန်တန်းသွားတဲ့အချက်ကိုကျက်ပါရှင်လိုက်အဲ့တော့ဒီတိုင်းသားခင်ဗျားတို့သတိလက်လွတ်တွေနေကြမယ်ဆိုလို့ရှိရင်ကုသိုလ်များမလားအကုသိုလ်များမလားအကုသိုလ် ห่ากุโลมายินตีจาบาร์บีโดรี่ดีตนาเนตนาและอกกานิอเหลิ่มมิยะตั้นตานเนเบยตวาจาโดมาเกตตระนและจွปินะเตโอเสร็จตัวมละนอโกไตนลွตอองยงมละโกไตนลွตอองยงมละเอ้อรโลกะเยียยาดิมาเจซุจินโมกุเซยรอพยาธิซงมาแกเดอซงมาต้กกาวมาละ လောကက the ြီးရရာအရာမလုံမဖြစ်လုံနေရတဲ့အလုတ်တီးကတော့လူလောကမှာနေရင်လွတ်မလားမလွတ်ပါဘူးနိုင်ငံမှာနေရင်နိုင်ငံသားတယောက်အနေနဲ့လည်းနိုင်ငံအလုတ်တီးလု့ကြရမှာပဲဒါပေမဲ့ဂျေဇုရှင်ဘုန်းကြီးဆရာတော်ဖျာကြီးတိတိပြုတ်တရားမှာတုံထတာရှိတယ်ပြောတော့ပြောမပြောစင်းနေပါတဲ့ပြောတော့ပြောမပြောစင်းငါသားလည်းမပြောရဘူးလားပြောပါဘာဖြစ်မဲ့မပြောနဲ့ငါလည်းမဟုတ်ဘူးငါသားလည်းမဟုတ်ဘူး ရုပ်တရားနဲ့အကြောင်းတရားနဲ့အကျိုးတရား။အေးငါလူငါလူငါဘက်ငါဘက်အတ္တဇွဲကြီးနေတာလုပ်နေခင်ဗျားတို့ဒုတ်ဆောင်ဓာတ်ဆောင်လက်နဲ့ဆောင်ညင်းခုန်ဆဲဆူအောင်ဟဲ့ရင်နဲ့နေ့စဉ်ဘာတွေဖြစ်နေမလဲ။အာဟုဆိုတွေဖြစ်နေမလား။မယောစင်းနဲ့။မဟုတ်လား။မယောစင်း။မယောစင်းနဲ့။ယောရင်ခင်ဗျားတို့ဒုက္ခရောက်တော့မှာ။ဟုတ်ဟုတ်။အဲ့တော့အခုရှိနေတဲ့ကာလကလေးမှာ ဒီဝေဒနာကနေတဏ္ဏပါလို့အလိမ်မီးရနဲ့ဆိုတော့ရတ္ထဗုဒ္ဓညာမရလို့ရတ္ထဗုဒ္ဓညာမရှိတာဟာကရဏာမကြနဲ့မတွေ့လို့ကရဏာမတွေ့မိတ္တနဲ့မတွေ့တာအချာမြင်နေလို့အချာမြင်နေရတာစီစစ်တတ်တဲ့ညာမရှိလို့စီစစ်တတ်တဲ့ညာမရှိတာနှလုံးသွင်းမာနေလို့ဒါဖြင့်ဒီနေ့အစားပြီပဲဘာဖြစ်လဲနှလုံးနှလုံးမာတို့တော့ဒီထက်ပို့ပြီးဦးစင်းတော့တင်လို့မတတ်တော့ဘာနော် ဘာ၄ပြောနေပြောနေနှလုံးသွင်းမှန်အောင်ท้านနိုင်မှเนาะကိုလိုချင်တဲ့အကောင့်ဘက်ကိုဥတီလို့ရမ်းလောကီလောကုတ္တရာရေးဆိုတာခွဲကြလို့ရတဲ့အမျိုးမဟုတ်ပါဘူးเนาะလောကုတ္တရာလောကကိုလွန်မြောက်ရေးထွက်မြောက်ချင်ရင်လဲနှလုံးသွင်းမှန်ရမယ်လောကီရေးတွေအောင်မြင်ချင်ရင်လဲနှလုံးသွင်းမှန်ပါဘုရားရှင်းရကလားရှင်းပါ အဲ့တော့အခုခင်ဗျားတို့ကြွတုမာကြတော့သာသနာဗသားတွေလားသာသနာတွင်သားတွေလားသာသနာတွင်သားပါ။သာသနာတွင်သားမှန်ရင်နော်နှလုံးသွေးမှန်မှန်နဲ့မြတ်စွာဘုရားရဲ့သာသနာတော်နဲ့ကြုံတွေ့ခဲ့ကြီးမှာတန်တရာလွတ်မြောက်ရေးထက်အရေးကြီးတာမရှိတော့ဘူး။အဲ့တော့ကျန်တာတွေကိုခင်ဗျားတို့စိတ်ဆိုင်ပြီးတော့စူးနစ်ပြီးလုံနေရင်အချိန်နောက်ကျသွားလိမ့်မယ်။နော်ငါသန္တာမှာရှိသင့်ရှိတိုက်တဲ့တရား ใส่ฉะได่แต่เดี๋ยงาดีนี่อคุตี๋ยงงาบวะใส่ฉะบีละเนาะโกโกโกอคุอย่ายอกล่ะบีเท็นดะอคุผัดสู่สู่ตี๋เมดิตี๋ไลหนาจีโปโรโลอุบรีมิดาโลมิเปียโลนาจีโปโรพิดตัวรอบาด่ได้เลยบ่เป็นหยังครับฮะจั๊กเชิญยิงเกลีพิดตัวหยังเหรอเบเนียะมะโซเบตไล่ซำโซเบเป็ดตามะโซพิดมาต้วนได้มุละพิดตัวหยังบาด่ได้เลยอะได้ครับไอ้หน่างานเยยี้ยอโกลุ่นได้ล่ะ စီဝရရဆိုင်ရဆိုင်သေးလာအဆုံးပဲပါအနောက်ရှိဘိုးဘိုးပြမဆိုင်တာမဟုတ်အခုလည်းမဆိုင်ပါမှန်ပါဟင်မှန်ပါအခုတကယ်ခမားတို့နဲ့သက်ဆိုင်တာကိုဘုရားရအနှစ်ဓာတ်ရကိုတကယ်နှစ်နှစ်ခံခံကြည်ရင်ငါတို့ဒီ <table> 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 တကယ်ကိုထွန်းနှောပောက်ကိုဆူးဆွပြစ်ပြစ်နစ်နစ်ကိုပြောပြလိုက်တာသားရည်သမီးရည်စည်းဝါးရည်လူမှုရည်အလုတ်ရည်အလကားရည်တွေတော့ပါလားအဲတူရောသူတော်ကောင်းကြီးမလို့ရဟန်းမလို့မဆိုင်ဘူးခမရိုးရဲ့နှလုံးသွေးမှုပေါ်မှာပဲမှုတည်တယ်ကိုကိုကိုအရာရောက်လာပြီးထင်ပေါ်လာပြီးထင်တာအခုဖြတ်ခနဲ့ဆုတည်မလို့သူကမင်းအလကားလူဖြစ်သွားမှာပါဘာမှမဆိုင်တော့ရှင်းလားအဲ့တော့ကိုလျှောက်ရမယ့်ဒါနဲ့ရှင်းကိုလျှောက်ရမယ့်လန်းကိုအခုချိန်ကလေးကໄຂမြဲအောင် ကြိုးစားထားလို့ရမများရနိုင်သေးရင်နှလုံးသွင်းမှန်မှန်ထားမှန်ပါပါဘာမှားမလဲနှလုံးသွင်းပါနှလုံးသွင်းမှန်မှန်လားအခုခင်ဗျားတို့ဆရာကောင်းတမားကောင်းတွေ့မတွေ့တွေ့ပါပါအကြံပြေဘူတ္တတမများမများရပါဘူးအေးများရင်အခုခင်ဗျားတို့နှလုံးသွင်းတာမှန်မဲဆိုရင်ခင်ဗျားတို့လိုချင်တဲ့ပန်းတိုင်းရနိုင်မရနိုင်တိုင်းပါပါအဲ့တော့ဝေဒနာကတဏှာမကူအောင်ဝေဒနာဆိုတာအလိုလိုဖြစ်တာလားဖတ်တာကြောင့်ဖြစ်တာလားမှန်ပါပါဘုရားအချိန်နဲ့နေလို့အချိန်ကတော်တော်လွန်သွားပြီ ဖတ်တာပြစရာဝေဒနာအချောင်းဖြစ်လို့အကျိုးဖြစ်တာအကျောင်းချုပ်ရင်အကျောင်းတရားဟောမြဲသလားမြဲပါဘူးအကျိုးတရားဟောမြဲပါဘူးအရာအလုံးဟာဖြစ်ပြီးရင်ပြဖြစ်ပြီးပြတ်တာဘာသစ္စာသိတဲ့ညာကမေကသစ္စာမေကသစ္စာနဲ့တာဒုက္ခသစ္စာကိုမှတ်မှန်ငံငံပြီးတွားရင်နောက်ကလောဘဒေါသမောဟာဒုက္ဆောင်ဓာတ်ဆောင်ညင်းခုံဆဲဆိုရံဖြစ်လာအောင်မလားမပါဘူးအမှုသားပြောနေလောက်ဆက်လို့သေးလားမလို့မလို့ရင်သေတာက နောက်ခန္ဓာမလာတာကသစ္စာဘယ်နှချက်က3ချက်ပါဘယ်အဲကြီးကဲသစ္စာ3ချက်ဒီပိုင်းနဲ့ကြိုက်မှာသားလေးတန်တရာဝတ်တွင်းကလွတ်ကင်းမှဖြစ်တဲ့အတွက်မမိမလေးရောမပေါ့ဆသောတတိမလျှော့သောဇွဲလုံးလာဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်တရာကျွတ်လွတ်ထွက်မြောက်နိုင်ရေးအတွက်မမိမလေးရောမပေါ့ဆပဲနဲ့နှလုံးသွင်းမှန်မှန်ထားကြိုးစားကြပါစို့လို့တိုက်တွန်းရင်းနဲ့ကဲဒီဝါရင်းကာလသတင်းကျွတ်တရားဝဲဒီမှာပဲဏိကုံချုပ်ကြစို့ ကဲအလုံး7မိနစ်လောက်ဝိရိယဖို့ပြင်ပါ။တင်မလင်ခွေတိုင်းတိုင်းဒုတုတ်တိုင်းတိုင်းနှက်သက်သလိုတိုင်းဒီချိန်ကလေးမှာနှလုံးသွင်းမှန်မှန်ထားပြီးတော့တာရင်သမီးရဲ့စီးပွားရေးလူမှုရေးနိုင်ငံရေးအရေးအလုံးကိုဒီချိန်တည်င့ဥပိ္ပခါပြုလိုက်ပါမိမိခန္ဓာအရှိနဲ့ညာအတိအကံ့အုံជោသားမယ်ယထာဘုရားညာယထာဘုရားညာဆိုတာ ခန္ဓာအရှိကိုအဟုတ်အမှန်တိတဲ့ညာပြောတာပါတကယ်တော့ကျုတို့ခန္ဓာမှာခန္ဓာဆိုတာကိုကအပေါင်းစုပါတချို့อ่ะခန္ဓာလို့ပြောလိုက်တာကိုခန္ဓာကိုအလုံးအထည့်ပုံတန်တန်မှတ်ပြီးတော့ဒီခန္ဓာကြီးဒီခန္ဓာကိုကြီးနဲ့ကိုယ့်ကိုယ်ကိုပုတ်ပုတ်ပြီးပြောနေတာရှိပါတယ်တကယ်တော့ခန္ဓာဆိုတာအစုအဝေးကိုပြောတာပါဝေဒနာအစုသိညာအစုသင်္ခါရအစုဝိညာဉ်အစုရုပ်အစု အဲ့ဒီအဆုအဝေးကလေးအเจ้าစုံလိုက်တဲ့အခိုက်ဖြစ်တယ်ဖြစ်ပြီးရာနဲ့ပြက်သွားတယ်တဒင်္ဃာလေးဖြစ်ပြီတဒင်္ဃာလေးပြက်နေတာပါလားလို့မြားများမြင်အောင်ကြည့်ပြီးအမှန်တရားတွေမြင်ပါများလာရင်ရထာဘုရားညာခိုင်မာလာပါလိမ့်မယ်ရထာဘုရားညာရတာနဲ့ဝေဒနာနိရောဓဖြစ်ပါပြီဝေဒနာနိရောဓဟာဒနာနိရောဓပဲဒနာနိရောဓဟာနိဗ္ဗာန်ပါပဲ သွားတဲ့လမ်းကအနီးကလေးပါမလျှောက်လို့မရောက်တာပါသတိလည်းမလွတ်ပါစေနဲ့ ကြည့်တာပါသတိလက်မလွတ်ပါစေနဲ့မကြာခင်ချိန်တွဲမှာတရားချပါမယ်တရားချတဲ့အခါမှာတရားချခြင်းနဲ့စိတ်ကလေးကနံတရားတရားချလိုက်တာရုပ်တရားယုံနာနှစ်ခုကိုညာနှစ်ခုနဲ့ဆင်ကျင်ပြီးတော့တရားချပေးပါအလုံးတရားချပေးနိုင်ပါပြီအလုံးတရားချပေးနိုင်ပါပြီ ယခင်များအလုံးစုံရပြီချပြီးနောက်မိမိတို့ယနေ့ယခုဖြစ်ချင်းစီးပွားကြရတဲ့ဒါနသီလဘာဝနာကောင်းမှုကုသိုလ်အသီးသီးကိုအာယုံပြုပြီးတော့လောကအလယ်မှာကပ်သုံးပါးပေဆက်ရောက်နေကြသူများရံသူယုံကပါးပေကြောက်ရောက်နေကြသူအပေါင်းတို့အားဘေးဒုက္ခအန္တရေအသွေးသွေးမှကင်းဝေးလို့မြောက်ကြပါစေကြောင်းကရုဏာရှိရှု၍တစ္ဆာပြုကြပါစို့ဘောဝတ္တံသာစီဘုဒ္ဓော ဣ న్నో လောကံတကူဝိတုအေတိနသစ္စာဝစေနာဒုက္ခမုစ္ဆန္တုပါဏိနမျဆွာဖျာတိဘဝရေရင်ကိုကုမြောက်ပြီးဖြစ်၍လောကဤအဆုံးသို့ရောက်လျက် လောကကိုတည်သောပုဂ္ဂိုလ်သည်အကဲ၍ဖြစ်အပ်။ဤကဲ့သို့ဖြစ်သည့်ရှိသောဤမှန်သောသစ္စာစကားကိုဆိုခြင်းချာတတဝါအလုံးတို့သည်ဆင်းရဲဒုက္ခအဖောင်းမှကင်းဝေးလွတ်မြောက်နိုင်ကြပါစေကုန်တည်း။ ယတိတံတိကမောမောခောစစ္စန္တိကံဒုက္ခဟိတ ినా သသဝစီနာဒုက္ခမုဆန္တုဘာနိနမတိနိဗ္ဗန်တို့ရောက်ကြံတရားဖြစ်၍နိဗ္ဗန်တည်လေပိကံဆင်းစေ ချမ်းသာသောတရားသည်အခေ၍ဖြစ်အံဤကဲ့သို့ဖြစ်သည်ရှိသောဤမံသောသစ္စာတကားကိုဆိုခြင်းချတတဝါအလုံးတို့သည်ဆင်းရဲဒုက္ခအပေါင်းမှကင်းဝေးတို့မြောက်နိုင်ကြပါစေကုန်တည်း တံဃောစီတေနကန္တာရောပုညခိတောအနုတ္တရောဣတိနာသစ္စဝဇေနာဒုက္ခမုတ်ဆန္ဒုပါဏိဏံတံဃာရောတိတန္တရာခိယေကိုကုမြောက်ပြီးဖြစ်၍အတုမရှိသောကုတုမျိုးရှိကို ไซยโยยาเลียมิฆาวตะเผยอคิยุธิภันภิกเถตุจิตติสีดอหิบันโดทิสสาสกาโกสู่จินจาตัตตวาอาลํโดทิสีเยทุกขะหะปังมาเกวิลล้วญเหลี่ยวหน่ายจะบาซีกองตริ တတဝာမြာဘိဓုကအန္တရေအတွဲတွေမှခင်းဝေးပါစေကြောင်းကရုဏာရှိရှုသစ္စာပြုပြီးတဲ့နောက်ကောင်းချိုချမ်းသာမင်္ဂလာပေါင်းနဲ့ပြည့်စုံစေကြောင်းမေတ္တာရေလောင်းကြပါဦးစို့လုံးစုံမြစွာတတဝာချမ်းသာကိုယ်စိတ်မြဲပါစေဥပါယမေကင်းစေဝေငြိမ်းအေးကြပါစေ လုံး종များစွာတတဝချမ်းသာကိုဆိုင်မြဲပါစေឧបယံပေကင်းစင်ဝေငြိမ်းအေးကြပါစေလုံး종များစွာတတဝချမ်းသာကိုဆိုင်မြဲပါစေឧបယံပေကင်းစင်ဝေငြိမ်းအေးကြပါစေ

စေယျလူချင်းအချင်းချင်းကင်းရှည်ကြပါစေတတဝခသိန်းတရားကိအငြင်းကြပါစေတတဝခသိန်းတရားကိအငြင်းကြပါစေတတဝခသိန်းတရားကိအငြင်းကြပါစေ के हेलो အချိန်ရှိကြကြလေးမှာတို့လုပ်နေကြလုပ်ငန်းစဉ်အတိုင်းမိဂွန်းလေးဖြည့်ပေးပါမယ်ဒီနေ့မိဂွန်းပြည့်မပြားပါဘူးအချိန်မီပြီးအောင်ကြိုးစားပြီးတော့အဲဦးဇင်းတို့ဖြည့်ပေးပါမယ်ပရမဟူဆုံးဒီမှာပေါ်လာတဲ့မိဂွန်းကတော့ဆရာတော်ဖရားတဲ့တပည့်တော်မှယူသေးသောရှစ်ခိုးကတော့ပါသည်တဲ့ တဘဲတော်မယခုတွေ့ကြုံနေတဲ့အဖြစ်အပျက်ကလေးတခုကိုအပြည့်ထုတ်ချင်နေမိလို့ပါခင်ဗျာတဘဲတော်မအမျိုးသားကဝန်တန်းပါတဲ့ဓမ္မဲတော်မကိုဝန်တန်းချင်းချင်းမိမ့်မတဲ့ယောက်ကနေတိုင်းအိမ်လာပြီးတော့သူများအเจ้าကို့အเจ้าမကောင်းတာတွေကြီးပဲလာပြောနေပါတယ်တဲ့ကြာလာလို့ပြန်ပြောမိ စကားတွေကပြောင်းပြောမိတဲ့စကားတွေကတရားသဘောနဲ့မညီဖြစ်လာပါတယ်တဲ့မလန်နဲ့တကားပြိထားလဲလာတာပါဘိတ်ဖေယားတဲ့တမဲတော်မှာနေ့တိုင်းစိတ်ညစ်နေရပါတယ်တဲ့အတိတ်ဝတ်ကြွေးကြောင်းငါပြန်စိတ်ညစ်နေရပါတယ်လို့ကိုယ်စိတ်ကိုပြန်ဖြေနေရပါတယ်တဲ့နေ့တိုင်းသူပြောတာတွေကိုတွေးတောမိပါတယ်တဲ့ တခါတလေဩဒါရီကယုံຫນံဘဲလို့နှလုံးသွင်းနေပါယောတဲ့မလာနေမပြောနေလို့လဲတပည့်တော်မှာတတ်ติမရှိဘူးဖရာတဲ့အတိတ်ဝကြွေးကြောင့်လားလို့တပည့်တော်ကိုအစင်သနာသောအာဖြင့်ဖြည့်ပြေးပါတဲ့စာရေးတာမညှို့ညွတ်ခဲ့ယင်းခွန့်လွတ်တောင်းပန်ပါတယ်တဲ့ဆရာတော်ဖရာကြာမှာပါစီးတဲ့ဃမေကွန်တစ်ခုအဲ့တော့ဒါကတော့ ဥစဉ်ထင်ပါ रे အခုပတ်ဝန်းကျင်မှာလူတိုင်းလူလူမလွတ်ကင်းနိုင်တဲ့ပြဿနာတစ်ခုပဲလို့ထင်ပါတယ်သူမေးတယ်မေးခွန်းမျိုးပေါ့လေအဲ့တော့အခုလောကမှာတရားမှုတွေမတရားမှုတွေအဲညီညွတ်မြတ်တတ်မှုတွေမမြတ်တတ်မှုတွေများစွာဟာနေစဉ်ယဉ်ဆိုင်ကြုံတွေ့ပြီးတော့မနေကြရအောင်လားမနေရပါဘူးခင်ရတာပါပဲရှောင်လွဲလို့မရပါဘူး လူပဝင်းကျင်มาနေရင်တယောက်တည်းมาနေလို့မရပဲကိုအဲတော့အပြေကတော့စောစောကခေါ်ခဲ့တဲ့တရားတွေကအပြေပါပဲနှလုံးသွင်းမှန်အောင်ကြိုးစားဖို့လိုပါတယ်ဒါဟာမကောင်းတဲ့တရားတွေပဲဥပမာဆိုကြပါစို့အခုမြန်မာနိုင်ငံ ပြောင်းတော်လှန်ရေးတွေတက်အခုဆန္ဒမဲပွေးပါညာလောက်ကြတယ်ဘယ်ဟာမတရားမှုဘယ်ဟာတရားတယ်ဆိုတာသိမြင်တာတယ်သိထင်တာတယ်သိပြီးတော့ဟိုထင်ရှားနေပေမဲ့မတရားမှုမမှန်ကန်မှုဘက်ကနေရက်တီနေကြတဲ့လူရောအများစွာမရှိဘူးလားရှိပါဘူးဘာလို့ဒီလူတွေဘာလို့ရက်တီနေတာလဲငါတို့ကဘာလို့ဒီဘက်ကိုဟို สมัยแม่ๆဖြစ်နေရတာလေပြန်တွေးကြည့်အရာအလုံးဟာလေကိုယ်စဉ်တို့ပဋိဆက်သမ္ပုတ်ပတ်ဒေသနာတော်တွင်နေဆင်ကျင်ကြီးတော့တကယ်တော့အစမ်းတစ်ကြဲပါတစ်ခုမှမရှိပါဘူးပဋ္ဌာန်းလူပြောရရင်တော့วิบากปสโยติสัตตารोขันธาอรูปิโนอิญญะเมญญังวิบากปสเยนะปสโยสัตตารोขันธาอรูปิโนสัตตารोဆိုတာခੁနာကဏခန္ဓာ၄ပါးကိုခေါ်ပါတယ်อรูปิโนဆိုတာยมโหอတော်ဏခန္ဓာ၄ပါး วิธนะติญญาติงขารวินญานเอริมาตัวรองกองโนปอปอกลาได้อะคูดีรกมะญีอะคูเมยได้ดรกมะญีอะเมยด้านเอริไม่กองပြောတာတွေลาပြီးတော့ลาပြောနေတာကိုณတ် ठा ုံနေရတယ်ဦးဇင်းတို့ငယ်ๆก็เลยจုံมู๋ว่ะတယ်ဦးဇင်းတို့ไอ้มาอะเมยด้านบ่ ली ลาပြီးတော့ไอ้หลోญีไลญูไลดุรกาไม่กองจ้องနေลาลาပြီးပြောတတ်တယ်ดรกมะญีတဲ့อย่างရှိပါတယ်အဲ့တော့ခမဲတော်ကြီးอ่ะသင်มาတယ် အဲ့တော့မင်းတို့အလုံးမှတ်ထားနော်တဲ့ဘသူပါလာပြောပြောညာပဲနာဝင်ပဲပဲနာကထွက်ပဲပဲနာဝင်ညာပဲနာထွက်ကိုကတဆင့်ပြန်မပြောမိစေနဲ့သူပြောနေတုန်းလဲတန်ွေကယူလိုက်တဲ့ဩသူလဲနှလုံးသွင်းမားနေပြီငါနှလုံးသွင်းမမားအောင်ကြိုးစားရမယ်။နော်လောကမှာတရားချင်းမတရားချင်းဆိုတာထဘောရတွန်တွဲနေတာကောင်းသူမကောင်းသူဆိုတာတွန်တွဲနေတာအဲ့ဒါကိုဝို့ခေါ်တာနော်ခင်ဗျားတို့ကြွတုတ်တူတွေအခုနန်းခန္ဓာ၄ပါးမှာ သတ္တရောခန္ဓာအာရူပိနောဒီယုံမဟုတ်တဲ့နံခန္ဓာ၄ပါーーーးသည်ဝိပါကဝတ္တရားဤဘုဒ္ဓဝုကောင်ကြီးလို့ပြောရတာကအဲ့ဒီဝုတ်ွတ်ခြင်းမွတ်ခြင်းမှာဟိုးတစ်ဘက်ကဥစဉ်ရှင်းပြလိုက်တဲ့ထင်ပါတယ်အဲ့ဒီနေ့စဉ်ကြုံတွေ့နေရတဲ့ဖဿပစ္ဆေယဝေဒနာပုံမှာသူကစိတ်ဆင်းရဲအောင်ပြုလို့စိတ်ဆင်းရဲခဲ့ရင်ကိုကဝုတ်ခံစားရတယ်ဒေါသဖြစ်အောင်ပြုလို့ဒေါသဖြစ်ခဲ့ရင်ဝုတ်ခံစားရတယ် စိတ်တော့ကရောက်အောင်ပြုတ်လို့စိတ်တော့ကရောက်เสียရည်ကြုံလို့စိတ်တော့ကရောက်ခဲ့ရင်ဝုတ်ခန်းစားတယ်အဲ့ဒါကိုအခုသတိပညာနဲ့နှလုံးသွင်းမှန်မှန်ထားကြည့်ရင်အဲ့ဒီစိတ်တော့ရဲ့ကရောက်เสียရည်ကိုမြဲသလားမမြဲပါဘူးအိမ်အဲ့ဒီမတရားဘူးလို့ကိုယ်စိတ်ထဲကခန်းစားနေရတာတွေရောမြဲသလားမမြဲပါဘူးမြဲလဲမမြဲဘူးမှန်တယ်မှန်မှန်မှုကိုယ့်ဘက်ကကြည်လို့မတရားတာသူ့ဘက်ကကြည်ရင်တရားနေတာပဲအဲ့တော့ကို့အမြင်သူ့အမြင်ပေါ်မှာမူတည်ပြီးအကြောင်းတရားအကျိုးတရားဆိုတာဒုတိယဝုတ်ရှိလို့ ဒီမတရားတ you know? <No. S 1> ော့သူ ड़ी မတရားတော့အမှု ड़ी မတရားတော့အာယုံ ड़ी မကောင်းတော့အနှိဋ္ဌာယုံနေနဲ့ကြုံနေရတာဟုတ်တယ်နော်အဲ့ဒီဝတ်အလုံးကြီးမိမိခံစားတဲ့မိမိလက်ခံတဲ့တဏှာပေါ်မှာပဲမှူတည်တယ်လက်မခံပဲနေကိုကနှလုံးသွင်းမှန်မှန်ท้าပြီးတော့ဒေါသဖြစ်နေလေအော်ဒေါသဖြစ်လာပါလားဒါမကောင်းနေစိတ်ပါလားသူပြောနေတဲ့ဇကား ड़ी ယာမကောင်းပါလားဒီလိုဇကားမျိုးငါလည်းမပြောပြအောင်ชี้ za မယ်ငါလွတ်ပြအောင်ชี้ za မယ်อ๋อဒါ တန်ဝေကယူစရာအခုခေတ်ဆိုရင်တကယ်အခုကြုံတွေ့နေရတာတွေအကုန်လုံးခုနကဥစဉ်စုံအောင်ပြောလိုက်တယ်เนาะအောင်လာအကြောင်းတွေရောဘာတွေအကုန်မပါဘူးလားဘာလဲဘယ်သူပုပ်ကိုဘယ်ပုပ်ကိုတဝူတယောက်ဘာတွေညာတွေကိုမှထိ kait တိုက်ခတ်စော်ကားဖို့ပြောတာမဟုတ်ဘူးဥစဉ်ပြောကျင်တာကနှလုံးသွင်းမှန်စေခြင်းလို့ဘာမှန်စေခြင်းလို့နှလုံးမှန်စေခြင်းလို့ကြုံဆောင်နေတဲ့အလုံးအယုံအလုံးဝမှာအယုံတွေကိုနှလုံးသွင်းမှန်မှန်ထားပြီးတော့သတိပညာနဲ့ကြော်လွှမ်းရင်အဲ့ဒီဝတ်ဒီကပဲ ဝုတ်ကျောင်းဖြစ်လာတယ်ဟောဝုတ်တရားပဲဝုတ်ကျောင်းပဲအဲ့တော့သမေစားကြတာချင်းအတူတူဝုတ်ဖြစ်အောင်စားလို့ရတယ်လို့ဝုတ်ကျွအောင်လဲစားလို့ရတယ်အားလုံးမမှတ်မိနဲ့နော်အဲ့တော့ခုနကကာမပစ္စည်းเนี่ยဥစဉ်တို့ရှေ့ဗန်လည်းပြောခဲ့ပြီးပြီအခုလည်းထပ်ရှင်းပြပါမယ်ကုသလာကုသလံကာမံဝိပါကာနံခန္ဓာနံကတတ္တာသရူပနံကာမပစ္စည်းနပစ္စည်းရောခင်ဗျားတို့ကျွတ်တို့အတိတ်ကပြုတ်ခဲ့တယ်ကုသိုလ်ကံအကုသိုလ်ကံနေမရှိဘူးလားရှိပါတယ်အဲ့တော့ကုသိုလ်ကံကြောင့်ခင်ဗျားတို့လူဖြစ်တယ် အာဟုသောကံကြောင့်မတရားမှုမညှို့မှုမမြတ်တံမှုနော်မလျော်ကံနဲ့ဒီကပ်ဘေးကြီးတကယ်ကြုံနေတဲ့ခစ်ဆိုးကြီးတွေမှာလာမကြုံအောင်လာအဲ့ဒါအာဟုသောကအဲ့ဒီကုသိုလ်အာဟုသောဝုတ်ကြွေးတွေကြောင့်အခုခင်ဗျားတို့ရထားတဲ့ခန္ဓာကြီးအဲ့တော့ဒါဝုတ်ခန္ဓာပဲအမှန်ပဲဒါပေမဲ့အဲ့ဒီဝုတ်ခန္ဓာကိုဝုတ်ခန္ဓာကြီးပဲလို့ဒေါမနတ္တနဲ့နှလုံးသွင်းနေရင်နှလုံးသွင်းမှန်မလားမှန်ပါဘူးမမှန်ဘူးအဲ့တော့အရေးကြီးတာကသတိပညာဖြင့် နှလုံးတွင်းဆင်ကျင်နေချင်းဒီတာလျင်เนาะဒီဝတ်ကြွေးကလွတ်မြောက်ချင်ပဲလို့ဦးစဉ်အကြံဉာဏ်ပေးပါတယ်တတိပေးပါတယ်အဲ့တော့ဒါဟာမပြတ်နှလုံးတွင်းရမှာပါပါအချင်းချင်းခါကကြုံတွေ့နေဥမှာပါဝှရှီသလောက်ကြုံရမှာပါအဲ့တော့ကိုတတိဉာဏ်ပညာရင့်ကျက်လာရင်အဲ့ဒီဝတ်တွေအကုန်လုံးလွတ်သွားပါလိမ့်မယ်အဲ့တော့သူပြောနေရင်းနဲ့မျက်ဖြစ်ပြက်ရှုနေနိုင်တယ်ဆိုရင်ရှုနေနိုင်သလောက်လွတ်မြောက်သွားမယ်အဲ့တော့ခုနစောစောကပြောသလို လူတိ ay, ashi, en, so, re, u, ုင်းမှာလူတိုင်းမှာတရားသောညီညွတ်သောစိတ်ကလေးတွေမဖြစ်ကြသေးမချင်းညီညွတ်သောလောကကြီးကိုဘယ်တော့မှမရနိုင်ပါဘူး။เนาะအခုအမှန်တရားဘက်ကပုဂ္ဂိုလ်တွေမှလည်းဓမ္မတတ္တတွေနဲ့အမြဲတမ်းမညီညွတ်သောအကုသိုလ်စိတ်တွေမဖြစ်ဘူးလား။မဖြစ်ပါဘူးဗျာ။အမှန်တရားအမှန်တရားဘက်ကပုဂ္ဂိုလ်တွေကလည်းသွားမိုးနိုင်ခြင်းချုပ်ငင်နိုင်ခြင်းပုံမိုးရရှိခြင်းဆိုတဲ့ဝိသမလောဘစိတ်တွေအာဓမရာကစိတ်တွေနဲ့တို့ရောအကုသိုလ်တွေလွန်ချုံမနေဘူးလား။ อูรูบาเวอภีอ่ะณเพ่ลงอ่ะอากุโตဖြစ်နေတာပါပဲအဲ့တော့အဲ့ဒီအากုโตတရားတွေကိုတန်ဝေကညံပါတယ်တန်ဝေကညံอืมငါတို့တန်ဝေကအကြီးဆုံးယရเสียခကြည့်တွေကိုယောက်နေတာပါเนาะတရားမှုမတရားမှုဒီလောက်ထင်ရှားစွာရှိရတဲ့အတွက်မတရားဘက်ဘက်ကယက်တီတဲ့လူတွေဘာလို့ဒီလောက်အခိုင်မာရှိနေတာလဲမင်းယဝွကျွေးတွေရှိနေပါတယ်အဲ့တော့အเจ้าမကောင်းလို့မကောင်းအเจ้าကောင်းရင် ကျွတ်ပါဘူး။အဲ့တော့အကြောင်းကျိုးဆင်ကျင်ပြီးတော့ဒိဋ္ဌိပြုတ်အောင်တကယ်တော့သတ္တကာယဒိဋ္ဌိကြောင့်အခုဖြစ်ပေါ်လာတဲ့မိဂုံးနေခံစားချက်တွေဖြစ်ပေါ်နေရခြင်းဖြစ်ပါတယ်။တကယ်တော့အရာအလုံးဝအကြောင်းတရားနဲ့ကျိုးတရားတွေပါရတယ်။အဲ့တော့အကြောင်းကျိုးတရားတွေဘယ်ဟာမှမမြဲဘူးလို့သာမပြတ်ဆင်ကျင်နေပါ။အဲ့တော့ဒါကြောင့်ဘုဇင်ကတုတ်တို့လိုအရာမျိုးမှာဘာဝိတဘ ਹੁ လိကတာဆိုတာချိန်ဖန်မြားစွာပွားများနေရတာ။အဲ့ဒါကိုကကို့အတွက်အလုံးအဲ့ဒါကကို့ရဲ့ ဘဝအဲ寶寶့ဒါကကိုယ့်ရဲ့တရားပဲလို့မှတ်ပါဒါ၄ဂျုံတွေ့နေရတာကိုကကိ no? ုယ့်အတွက်အရှုကန်နေပဲဟုတ်ကဲ့လားလာလာသမယဂျုံဂျုံဆောင်နေရတဲ့အရာအားလုံးကပါလေရှုကန်အဲ့ဒီအရှုကန်ကိုအရှုကန်ပဲလို့မှန်မှန်ကလေးနှလုံးသွင်းနေပါဟုတ်ကဲ့လားဟုတ်ဒါကြောင့်မလို့တရားအထုတ်တဲ့နေရာမှာပုံကုတ်၄မျိုးရှိတယ်အဲနောက်နောက်တွေကြာဟောမှာပေါ့နော်စင်စင်ရင်ရင်အထုတ်ပြီးတော့ကြာကြာမှရတာလေရှင် အားသာထုတ်နေပါရတော့ရမှာပဲတချို့อ่ะစဉ်းစင်ရေးအားထုတ်ရပြီမြန်မြန်ရတာလေရှိတယ်ဆိုတော့ကိုယ့်ရဲ့ဋ္ဌခံကိလေသာဘောမှာမူတည်ပြီးတော့အခုမခန့်မရနိုင်ဖြစ်လာတယ်ဆိုတာကိုယ့်ဘက်ကခိလေသာသည်ဒုတည်ထူနေသေးတဲ့အတွေ့ဖြစ်ပါတယ်ဟုတ်ပလားအဲ့တော့အားထုတ်တာချင်းအတူတူကြံကြားအားထုတ်ရတာနဲ့မြန်မြန်အားထုတ်ရတဲ့နေရမှာတော့ကိလေသာအထူပေါ်မှာအပားပေါ်မှာမူတည်ပြီးတော့ကြာမှာပါပဲအဲ့တော့ဝွကျွေးရှိသလောက်ကြာမယ် တို့မြတ်စွာဘုရားရှင်ကိုလိုမြတ်ကြီးတောင်ဒုက္ကရစရိယာကို6 ని တိုင်တိုင်ပဲလို့ဝင်လက်ရတယ်ဘုရားတွေမှာသူအကြဆုံးပဲပဲလို့ဝင်လက်ရဆိုတော့ဝစီပြစ်ကြီးရှိနေတယ်ဝေကျွေးကြီးရှိနေတယ်ငါဒီလိုဖြစ်ဖို့မြတ်စွာဘုရားလေးငါဆို6 ని တိုင်လောက်ပြလိုက်မြဲဆိုတော့တကယ်တော့6မိနစ်လောက်နဲ့ပြီးရင်လည်းမပြီးဘူးလားပြီးတာနဲ့6မိနစ်နဲ့ပြီးသွားတဲ့ဒုက္ကရစရိယာဘုရားတွေလည်းအများကြီးရှိပါတယ်နော်နန်းတော်တွေတွင်နော်တောထွက်ပြီးတော့နန်းတော်တွေတွင်ဘုရားဖြစ်သွားတာတွေလည်းရှိပါတယ် ဥယျံထဲတွင်ကိုနန်းနန်းဥယျံပြတ်သက်တယ်တွင်တရားတရားအထုတ်ပြီးတော့ဖျားဖြစ်သွားတာတွေလဲအများကြီးရှိပါတယ်။အဲ့တော့ဝတ်ကျွေးပါလာရင်မြတ်စွာဘုရားရှင်ကိုတော်များကြီးတောင်း6နှစ်အထုတ်ခဲ့ရပါတယ်လို့။ဒါ ਉਹ နှလုံးသွင်းပြီးရင်နော်နှလုံးသွင်းမှန်မှန်နဲ့ကြော်လွားမယ်ဆိုရင်ဒါအောင်မြင်ပါလိမ့်မယ်လို့ပထမမိန်းကုံးကိုအပြေပေးပါတယ်နော်။ဒုတိယမိန်းကုံးအရှင်ဘုရားမိရှောက်လိုပါတယ်ဖရာတဲ့။တရားနဲ့အလန်းဝေးတော့မိတ်ဆွေများကိုတရားနာခြင်းလာအောင် စိတ်ပါဝင်စားလာအောင်ဘယ်လိုပြောရမလဲဖះရတဲ့เนาะဒါတော့တရားမ widetilde တွေကို widetilde စီလိုတဲ့စေတနာပါသိကောင်းပါတယ်เนาะအကောင်းဆုံးကတော့အကြံဉာဏ်ပေးရရင်ကိုကိုတိုင်းကတရားကိုတကယ်မြတ်နိုးတယ်လေးစားတယ်ချစ်ခင်တယ်ဆိုရင်အဲ့ဒီတရားမ widetilde တဲ့လူတွေတရား widetilde နေတဲ့ကိုကိုတိုင်းကလေးစားလို့အောင်เนาะအားကျလို့အောင်တရားနဲ့လျော်စွာ နေထိုင်ပြခြင်းပြောဆိုပြခြင်းနှလုံးသွင်းပြခြင်းသည်အကောင်းဆုံးတရားဟောခြင်းပဲလို့မှတ်ပါမိဆွေအချင်းချင်းမှာအတူတူနေကြတဲ့အခါမှာတရားကိန်းနေတဲ့လူတယောက်ရဲ့အပြောဆိုတရားကိန်းနေတဲ့လူရဲ့အပြုအမူတရားကိန်းနေတဲ့လူရဲ့သိခံမှုဟာအဲ့ဒီတရားမကိန်းတဲ့လူတွေအားကျလာပါတယ်နော်လိုချင်လာပါတယ်သူဘာကြောင့်ဒီလိုနေနိုင်တာလဲသူဘာကြောင့်ဓာရီကိုခံစားကြော်လွားနိုင်တာလဲသူဘာကြောင့်ဒီစိတ်နှလုံးဒလောက်ကောင်းနေတာလဲဆိုရင်တရားကိုစိတ်ဝင်စားလာပါလိမ့်မယ် ပြောပြတာတက်ထရောက်ပါလေလ oh. ို့ဦးဇင်ကဒါလေးအကြဉာညာဘေးပါလေနော်သူကမိဆွေလို့ပြောတဲ့အတွက်မိဆွေကိုဒီလိုပဲလို့ရပါတယ်အဲနောက်တစ်ခုအရှင်ဘုရားတပည့်တော်ကပ္ပိယဖိုးတလုံးမှာတဲ့တပည့်တော်ညာအိယာဝင်တဲ့အချိန်တိုင်းငါမနေရတော်ဘူးသိရတော့မဲလို့စိတ်နှလုံးသွင်းပြီးအမြဲအိယာဝင်ပါတယ်ဘုရားတဲ့နမတ္တိကျမ်းမာရေးကောင်းနေတဲ့အချိန်တဲ့စည်းဝါးရေးကလည်းကောင်းတဲ့အချိန်မှာဆိုရင် nga mishi do yin so pi lo ho sait ma cha di sait ma cha ri win la ba de phaya de na long khong myan pi lo ba ko ma ma nat nai do ba bu de ai di lo a chain kha ma da bi do twe pro sait na long twin le jin twa ya ma le phaya de na ma ni jan ma yi ma kaw lo vedana khan sa ni ya de a chain ma ro ho sait ma cha di sait ma cha sait twin ma paw ba ne vedana ne na ban long ni ya ba de de nara ko na de lo mat ba de de da ri ha ayong dui ba lo ba လည်းလုံးသွင်းဆင်ကျင်ပါတယ်ဒါပေမဲ့အဲ့လိုမှတ်နေရင်ကနေနာရာကမခံမရနိုင်အောင်နာလာတော့ဒေါသပါလာပါပြီဖုရားတဲ့ငာဟာငာမဟုတ်လို့ဆိုပေမဲ့ငာနဲ့ငာကတယောက်တည်းဖြစ်လာနေတော့ပေါ်ဖြစ်ပေါ်လာတဲ့ဒေါသကိုဘယ်လိုဖယ်ရှားပြည့်ရမလဲဖုရားတဲ့တစ်ခါတည်းရနေမကောင်းဖြစ်ပြီးဖြားနာနေတဲ့အချိန်ခါမှာနေမကောင်းဘူးလားဗာဖြစ်နေတာလေလို့ ສိတ do do e so ်ຊີດນານະແມ່ຫຼາແດ່ໂຕກໍຕ້ອງດໍດານະປຽນຜິດໄປໄດ້ແດ່ເດອັນນີ້ລູອ່ຈັມມາກໍດໍດາມາປາແບບເບາະລູສိတ်ມິວມຸ້ຍມິວນິໄຖປ ્યો ຊຸດເດມາໄດ້ແລ້ວພະຍາແດ່ແຕ່ເບດໍອັດແຕກກໍອະຍາຕຶດບາຫໍຈາຊົ້ມມາໄປບາແດ່ກັບພິຍາໂພດລະລົງປ່ວຍຊາລົກໄປແມ່ຖ້າບາແດ່ແລ້ວໂອ້ຊຶນລູດີນິຍາມານໍ သူပြောထားတဲ့ဇာတ်ရည်ကနေတစ်ချက်ချင်းပဲဖြီးပါမယ်ညအိယာဝန်တိုင်းနေရမနေရတော့ဘူးတေရတော့မဲလို့နှလုံးအတွင်းပြီးအိယာဝင်းနေမှန်နေရောင်ရောင်ရှိပါလေเนาะမှန်နေရောင်ရောင်ရှိတယ်ဆိုတာကအလုံးစုံမှန်မှန်ဘူးလို့ပြောတာပါအဲ့တော့မြတ်စွာဘုရားကဒီအဘိနာသုံးမှာပြောထားတာကငါရဲ့နေခြင်းဟာမမြဲဘူးတေခြင်းဟာမြဲတယ်เนาะအချိန်မရွေးမသိနိုင်ဘူးလား နေနိုင်နေအဲ့တော့ငါအိတ်နေရင်းကမသေးနိုင်ဘူးလားအဲ့အခုငါမသေးခင်လေးအိတ်တော့မယ်အိတ်ပျော်သွားရင်းလဲသေနိုင်တယ်ဒါပထမနှလုံးသွင်းရမှာအဲ့တော့ဒီအိတ်ပျော်သွားရင်းမသေးခင်ငါဘာလို့ဟွန်းငါတတိပထံတရားနှလုံးသွင်းမှန်မှန်နဲ့အာထုတ်ပြီးတော့အိတ်မယ်လို့ဒီလို ဝင်လေထွက်လေရှုနေတဲ့လူอะလေဝင်လေထွက်လေကိုရှုยင်းမှั่นยิงไอ้ပါแม่ဖြစ်ๆရှုเรหลูอะလေဖြစ်ๆရှုยင်းไอ่ပါแม่ရှုနေลูไอ่ไม่เปียววู้โซโบก้าวมาเดหลังจากสวรรคตเด็ดละมาโซลูตคายะเปียวไอ่เนาะบาเปียวลูโซรอโนจ้าเนียงอเมเยจ้อซาเนียดาบาไอ้ชิ้นจ่องอาพิเนียดาหมูบ่าวไอ้ด่าโมหะจ่องเอียดาบาเอออ่าลุงเนาะไม่ไอ่ไม่หนีเวอ้าทุ่งนายิงโบตองก้าวหนาบ่ตลอดไอ้ดิไอ่ตินงาตีย่าโดเมลู ဆိုရဟာနောက်မှာနှလုံးသွင်းမတက်ရင်တောကပရိ देव လာတတ်ပါလေအဲ့တော့မသေးခင်ငါရယူနေတဲ့တရားကိုရအောင်ယူမယ်တတိပဌံတစ်ချိန်ပဲဖြစ်ဖြစ်တစ်ချိန်ပဲဖြစ်ဖြစ်เนาะတရားလေးရှုမှတ်ပြီးတော့မှငါရှုမှတ်ပြီးတော့အိတ်မယ်လို့ဒီလိုဆက်ပြီးတော့နှလုံးသွင်းပါအောင်လို့ဖြည့်ဆွတ်ပြီးတော့ပြောပါတယ်เนาะနောက်ကျမကြီးကောင်းတဲ့အချိန်မှဆိုတော့ဟုတ်ပါတယ်စည်း بوا ရှာနေတဲ့အချိန်ငါမရှိရင်မဖြစ်ဘူးငါရှိနေမှဖြစ်မှာ nga ma nga bae nga da nga nga da ma shi di klei ri belo sa jam ma le di lu ri belo lou jam ma le lu ho bu di bu bu ja da da a ma ma bae to do a long da le a phi ya na long twen ma mu ma ba ma moti ba de no de ke do nga sha jui ni ya da ku wa jwon sa da ba lu ba no nga sha เนาะตะแกจวนซาดามาป่าแล้วลูกอ่ะลุกเสียแล้วไม่รู้ป่าวชาเสียแล้วไม่รู้ป่าวเออตู้เนี่ยตบาวกั่นกันเนี่ยป่าวเลยถ้าก็โลกมาขอบอตงซ้วยณีจาดานี่แล้วเนเน่ก็ล้วยมาป่าวเนาะโดยจะเอาไม่ลุบได้ลูกอ่ะเนาะอละกาลูกဆိုတော့ปัญญาချက်ดิเนี่ยท้วย യി นน่ะตะမျိုးป่าวだใบเมเอกโกโกอายายกลับอีถินเนี่ยลูกนี่ຫນလုံးทွင်းຫມັ້ນစီຈင်ລູป่าวเนาะจวนซาดາប่าលុเนาะရှားจွေးနေຢາប่าနေទេទ្វាយ യി ងកောဆိုတော့ໂຮລູໄດ້ແລ້ວອະລົງອເສີນປີ້ບາໄດ້ຊິຢາရှားແລ້ວລູຕີລູນောက်ລູງ້າຕີຕ້ວໄດ້ມາຕາໄປມາ အဲ့တော့ကိုကကိုနှလုံးသွေးမှန်မှန်နဲ့သတိပညာနဲ့တရာသွားပါငါရှာတိုင်းဖြစ်နေတာမဟုတ်ပါဘူးအကြောင်းအကျိုးညီညွတ်တွန်းလှုပ်ပေးမယ်ရှည်သလောက်လှုပ်ထားခဲ့မယ်ကျန္နာရိယအကြောင်းအကျိုးသူ့အကြောင်းနဲ့အကျိုးပဲဘလောက်ကြီးငွေပုံပုံထားခဲ့ပေးမယ်ချမ်းချမ်းသာသာမနေရတဲ့သားသမီးတွေအမွေလူရင်းနဲ့ဆရာသူကြီးရှေ့နေတွေကိုပေးပြီးငတုံးကားအတွေနဲ့ကုံသွားတာတွေလည်းတပုန်ကြီးပါပဲအဖေအမေရှီတုံးကကုန်းကောက်ဆရာမရှိအောင်မွေးတည်နေတဲ့လူတွေလည်းအဖေအမေသေးတာနဲ့တင့်တောင့်တင့်နေဖြစ်သွားတာတွေလည်းတပုန်ကြီးပါပဲသူ့အကြောင်းနဲ့တူလာတာပါ နော်ကို့ပိုက်တဲ့မွေးလာလို့ကို့ကံတရားနဲ့သူစောင့်ရှောက်ထားတာမဟုတ်ပါဘူးအကြောင်းတရားနဲ့ကြိုးတရားပါပဲသူအကြောင်းနဲ့သူပဲလို့ဆိုတော့အပြေးရပါတယ်ဆိုတော့နှလုံးသွင်းမှအဲ့တော့နှလုံးသွင်းမှဆိုတာသတိပညာနဲ့နေရမယ်။ဘာနဲ့နေရမလဲ?သတိပညာ။သတိပညာနဲ့နေရပါမယ်။ဆရာတဲ့လူတွေစီပွားချရတဲ့လူတွေမချမ်းတဲ့မပြောပါဘူး။သတိနဲ့ဆရာပါပညာနဲ့ဆရာပါ။ဟုတ်ကဲ့လား။စီပွားချရင်အကုသို့ဖြစ်မသွားစေနဲ့ဒေါသတောကတွေမဖြစ်စေနဲ့။ဒါဒေါသစိတ်ဖဲလို့တီးရင် เสบี nlm ท้วยมาล่ะลนเหมี่ยวไหนอ๋อจูซาเออแล้วบะตูมะเฉชเช็มบลนเหมี่ยวป่าวเนาะจูก็ไม่ลนเหมี่ยวป่าวอะคู่อุซินผีณีได้พงญียอลนเหมี่ยวตราซุไม่ลนเหมี่ยวป่าวดิโลวาแมอเจงเจงขาขาจะชุงไลอ๋องาดีตะคันลนตั้วบย่านหมาตั้วบย่านบิงานอกตะคันมะม้าออนเนี่ยนะนอกตะคันงาจูซาอูมั้ยตบอบาดล่ะอ๋อไอ้นี่ม้ารายีโหอเจงเจงนองน่ายาบิอเจงเจงปูซวยณีอเจงเจงอากุโตผิดณีมาเว้ย ရှိမှ no? la, ာပါဒါမို့ဗတေကရတ္တသို့တုတ်လိုဟာမျိုးမှာပြောကြတာအတိတ်ကိုလည်းမပြောင်းနေအနာဂတ်ကိုလည်းမကြံနေပြစ်ုပ်ပံတဲ့တဲ့เนาะဖြစ်ပြည့်မြင်အောင်ယူနေပါ။ကောင်းပြီအဲ့တော့ကျမ်းမာရေးမကောင်းလို့ခံစားရတဲ့ချိန်ဒါရီရလည်းအခုတရားအထုတ်ရင်းနဲ့ခံစားရတာနဲ့အတူတူပါပဲတရားအထုတ်တဲ့ခါမှာမျက်စိမိပ်ပြီးဘာလို့ကြာကြာထိုင်ရသလဲဆိုတော့အဲ့ဒီပြင်းထန်တဲ့ဝေဒနာတွေเนาะပေါ်လာခဲ့ရင်ဘယ်လိုကြော်လွားမလဲဆိုတာလေ့ကျင့်ကြရတာပါပဲဟုတ်ပါဟုတ်ကဲ့လား အလ <érique> ေးအကျမြအောင်လေးကျဉ်တာဒါမို့တချို့ကတရားထိုင်မှကြာတော့ပြင်းနေเนาะဂရရင်ပေါ်မှာအိရာဖာကဖြစ်လာပြီးဆိုမှဘယ်လိုလုပ်ရမလဲဆိုတာထားထမေးတတ်တယ်เนาะအဲ့တော့အဲ့ဒီလိုအချိန်ကျမှထလုပ်လို့ရမလားမရပါဘူးဗျအဲ့တော့ practice make perfect ဆိုတဲ့စကားအတိုင်းပဲเนาะအလေးအကျများလာမှကို့အတွက်အားလုံးကပြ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 ုံတဲ့เนาะခံနိုင်ရည်ရှိမှာပါအလေးအကျမရှိဘဲနဲ့ရနိုင်ပါမလားမရပါဘူးအေးဒီတော့များများလေးကျဉ်နေဖို့လိုပါတယ်အဲ့တော့ နာမကျမ်းဖ TA ြစ်မှနှလုံးသွင်းတာတဲ့နာမကျမ်းမဖြစ်ခင်ကလေးကရဲ့နှလုံးသွင်းမှန်အောင်ကြိုးစားနေထိုင်သွားဖို့လိုအပ်ပါတယ်အဲ့တော့မခန့်မရနိုင်အောင်နာလာတဲ့ခါငာငားဥစ္စာမရှိတော့ဘူးဆိုတာငာငားဥစ္စာပြန်ပြန်ရောက်လာတယ်ဆိုတာဒါလူတိုင်းဖြစ်နေကြယောဂီတိုင်းဖြစ်နေကြဓမ္မတာပဲဖြစ်ပါတယ်အဲ့ဒါကိုသတိပညာနဲ့ပြန်ထိန်ချုပ်ပြီးတော့ဒီဝေဒနာနာတာကိုနာတယ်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 နာတဲ့သဘောပဲနာတဲ့သဘောပဲနာတဲ့သဘောပဲလို့ ညာမ္မပါသေးတောင်မှတင်ညာနဲ့ဗတိစိတ်သလိုเนาะယုတ်ပံများနေရင်တပြေးပြေးနဲ့တမာရီတီလာပါလိမ့်မယ်တမာရီတီလာရင်အဲ့ဒီယုံဏဓမ္မဖြစ်ပျက်ကိုယထာဘုရညာဆိုတာခုနကလာတဲ့ယထာဘုရညာเนาะနောက်ထပ်နောက်ဥဟုတေမှာဆက်ပြီးတော့အကျဲချဲ့ပေးသွားမယ်တခုချင်းချဲ့ပြီးဟောပေးသွားပါမယ်အဲ့တော့ယထာဘုရညာဆိုတာအဲ့ဒီဝေဒနာဟာဝေဒနာပဲငါမဟုတ်ဘူးတုံမဟုတ်ဘူးပုဂ္ဂိုလ်တ attva မဟုတ်ဘူးလုံးရတန်တန်ပုံဟန်နှမိတ်မရှိဘူးဆိုတဲ့အဖြေကိုတမာရီရင့်ကြက်လာမှမြင်ပါပါ ไอ้ตําริยี้ยเจ็บโผล่ဆိုတာလည်းကိုယ်ကဇွန်းတစ်ပင်းနဲ့အားထုတ်နိုင်မှာရပါလိမ့်မယ်ဟုတ်ကဲ့လားအလွယ်တကူယတ်သွားတဲ့အမျိုးမဟုတ်ပါဘူးเนาะတိနေုံနဲ့ပြီးသွားတဲ့အမျိုးလည်းမဟုတ်ဘူးမှတ်ထားပါဘယ်တော့မှအလွယ်လမ်းကိုမလိုက်ပါနဲ့တရားဓမ္မမှာဖြတ်လန်းမရှိဘူးเนาะတချို့ကဖြတ်လန်းစကားတွေပြောထတာတွေအများကြီးမယုံလိုက်ပါနဲ့ဆရာကောင်းဆရာပေါင်းမှားသွားပါလိမ့်မယ်မြတ်စွာဘုရားကျင့်များစွာပြောခဲ့ပါတယ်တရားတော်တွေထဲမှာတွေ့ပါတယ်ကျင့်ภัณฑ์များစွာလက်ကျင့်မှအောင်မြင်နိုင်တာပါဟုတ်ကဲ့လား အဲ့တော့အချင်းချင်းအာထုတ်ပြီးတော့เนาะဒီတရားတွေဟာဓမ္မသဘာဝတွေပဲငါးငါးဥစ္စာမဟုတ်ဘူးဆိုတာကိုကျိန်ပန်မရစွာမြင်နေအောင်နောက်ပြီးတော့မိကွန်းကိုကိုနေမကောင်းဘူးလားမေးလာတဲ့လူကိုဒေါသမဖြစ်အောင်ဆိုတာကဩဟုတ်တယ်နေမကောင်းဘူးလားမိကဲရဲကသတိနဲ့စင်ကျင်လိုက်ပါနေမကောင်းတတ်တဲ့ခန္ဓာနေလည်းမကောင်းနေတဲ့ခန္ဓာအချင်းချင်းတွေ့ရနေမကောင်းဘူးလားဆိုတာမမေးရဘူးလားမေးရတာဒီယောဂတုံးယောဂငဲကြီးခမရတို့ခန္ဓာကြီး န no. you. so ော ai, ka, ်၉၆ကပါယောဂတွေ ਨੇ မဟုတ်လို့အမြဲမေးနေရတာဒါကကတန်ဝေကယူเสียပါသတိပညာနဲ့မထိန်ချုပ်နိုင်ရင်အရာအလုံးဟာဒေါသဖြစ်เสียလောဘဖြစ်เสียတွေကြီးပဲဖြစ်နေပါလိမ့်မယ်အဲ့တော့တငယ်ချင်းတယောက်ရှိပါတယ်ဥစဉ်တို့ကျောင်းမှာကျမ်းမာရေးဟိုကျောင်းတက်တဲ့အခါတက္ကသိုလ်ရောက်တော့သူ့စကားအထူဆန်းပေါ့လေလူတွေကြားထဲမှာသူအတော်မှတကယ်လူပေါ်လူစားဖြစ်နေပါသေးတယ်သူ့မေးလိုက်ရင်ဟောက်နေကောင်းလားဆိုနေကောင်းလားလို့နေကောင်းလို့ကြောင်းလာတာပေါကွာ အဲမမြင်ဘူးလားတဲ့နေကောင်းလို့မတ်တက်ရနေတာပေါကွာနေကောင်းလို့လမ်းလျှောက်နေတာပေါသွားအမြင်နဲ့အဲ့လိုဖြီးပါတယ်ဘูกွာကလန်ဖြီးတာပေါနော်အဲ့တော့ဒါကိုအဟုတ်ထင်ပြီးဟုတ်သားပဲသူပြောတာလို့ဆိုတာမဟုတ်ပါဘူးတကယ်တော့မဟုတ်ပါဘူးအဲ့တော့လူတွေအားလုံးကတကယ်တော့နေမကောင်းတတ်တဲ့ယောဂယောဂတုံးယောဂတည်းကြီးကိုတယ်တယ်ပုထားရတာပါနေကောင်းလားလို့မေးတာမေတ္တာစကားပါကရုဏာစကားပါအော်ငါ့ကိုမေတ္တာနဲ့မေးတာပါလားကရုဏာနဲ့မေးတာပါလားလို့ပြုတ်ပြောင်းတဲ့စိတ်နှုညံ့တဲ့စိတ်ဒါကိုရအောင် လေးကျင့်ပါလေးကျင့်ပါလို့ပဲဦးဇင်းတို့ပြောเอาပါမယ်အခုတူမေးထားတဲ့မိကုံးအားလုံးကအလေးအကျင့်နည်းနေတဲ့အတွက်နှလုံးသွင်းမှားလို့ဖြစ်ရတဲ့ကိစ္စဖြစ်ပါတယ်အဲ့တော့ဒါတွေအတွက်တရားအာထုံနေရတာပါပဲလို့ဦးဇင်းတို့အဖြေပေးခြင်းပါတယ်ဟုတ်ပလားအဲ့တော့အချိန်ချင်းတရားအာထုံရတယ်ဆိုတာအဲ့ဒီလိုအမှားတွေဖြစ်မှာဆိုလို့အချိန်ချင်းအာထုံပြီးတော့လေ့ကျင့်နေရတာဖြစ်တဲ့တွဲနေကောင်းနေတဲ့အချိန်လေလေ့ကျင့်ပါနေမကောင်းတဲ့အချိန်လေလေ့ကျင့်ပါကျောင်းဝင်နောက် မင်္ဂလာပါဖရာတဲ့တပည့်တော်မှဒီကနေ့ဥသောချင်းဒီကနေပြီးတော့ဥသောချင်းချက်ချီကိုကြောလိုက်ပါတယ်တဲ့တပည့်တော်မှဆရာတော်ဖရာရဲ့ဟောကြားထားတဲ့တရားတော်များကိုနားလဲနား கே မှုပါတယ်တဲ့အခုချိန်ထိလိုက်လံရှာဖွေနာယူနေဆဲဖြစ်ပါတယ်တပည့်တော်မှအခုအသိခြင်းနေတာကမန်နတ်နဲ့ပတ်သက်တော်တရားဘုဟုတုတ္တများကိုသိခြင်းပါတယ်ဖရာတဲ့တနေ့ကတပည့်တော်မှတဲ့ snack tube ဟုတ်မလားမသိဘူးသူရေးထားတာတော့ S N A P T U E တဲ့ တဲ့ကနေပြ ja uh ီ so းတော့တဲ့ channel တစ်ခုတည်းဝင်มาတင်ထားတဲ့မဏ္ဍတ်နဲ့ပတ်သက်တဲ့ဗီဒီယိုတပုတ်ကိုတွေ့လို့ download ဆွဲရပါတယ်တဲ့အဲ့ဒီဗီဒီယိုထဲမှာပြောထားတာကမဏ္ဍတ်တို့ရှင်မာမောက်ကလန်မထေမြတ်ကချေချွတ်ခဲ့တဲ့ဖြင့်ယခုအခါမဏ္ဍတ်ဒီတန်ဝေကမြားရရှိပြီးတော့စိတ်ထားပြူပြင်းပြီးနောက်အခါဘုရားတဆူအနေဖြင့်ပွင့်ထွန်း၍တရဝအမြားအားချေချွတ်လိန်အုံးမြီဆိုသည်မှာဟုတ်ပါသလားတဲ့အရှင်ဖျားသိကြပါတယ်ဘုရားတဲ့ပြေချားပေးတော်မူပါဘုရားတဲ့ ဒါမှမဟုတ်မန္နနဲ့ပြတ်သက်တော့ဟောကြားပြသပြီးတော့တရားများရှိရင်လည်းညွှန်ကြားပေးပါတဲ့ခင်ကုနာမန္နလည်းပြောပြီးပြီเนาะအဲ့တော့ဒါကတော့ဘဟုသုတပေါ့လေမေးတာမလွန်ပါဘူးအဲ့တော့မန္နဖျားတိုင်းဟာလဲမန္နဖြစ်မှုတယ်မန္နတိကလည်းဖျားအလောင်းဖြစ်တတ်တယ်မန္နတိုင်းဖျားအလောင်းဖြစ်လိမ့်မယ်လို့တော့ဆိုရုံမှရှိပါဘူးเนาะအဲ့တော့ဒုဖျားအလောင်းကြီးလဲမန္နဖြစ်ခဲ့ဘူးတာပါပဲအဲ့တော့မန္နတင်မဟုတ်ပါဘူးလွန်ခဲ့တဲ့ဇော โอ้ษฎิกะบววรุ่งละဆိုရင်กริฎะဆိုแล้วအခုမြမဘီမရှိတယ်မြမကြီးกริฎะမြမကြီးအဲ့ဒီမြမကြီးเนี่ยမိစွေဖြစ်ခဲ့တယ်ဇတိလလူလင်လေးဖြစ်ခဲ့တယ်ဖះလောင်းအဲ့ဒါသူကိုไหร่ဖះလောင်းဖြစ်နေပြီဗျာဖះကိုမချီညူဖះကိုမကိုွယ်ရတဲ့ပုံပုဖြစ်ခဲ့ဘူးပါတယ်ဒါတွေကဓမ္မတာတွေဖြစ်ပါတယ်အဲ့တော့ อาจารย์เบิ่จินดาก็တော့ดาฆะวะหุตุฎะตะแตเป็ဖြစ်တဲ့အတွက်မဏ္ဍကြီးလိန်ပါနေပြီလားจွတ်တန်းဝင်ပြီလားဆိုတာအဲ့ဒါသူကိစ္စဖြစ်ပါတယ်အဲ့တော့ကိုယ်ကိစ္စကိုနှလုံးသွင်းမှန်မှန်နေစူးစားကြပါလို့เนาะအားလုံးဖြေကြားရင်းနေပဲဒီနေ့မိဂုံအားလုံးကိုဒီပါပဲအဲတပုတ်ဂျန်နေတယ်เนาะခွဲတော့ခွဲနေပြီအဲ့တော့တပဲ့တော့ယိုသေးသာလျှောက်သာအပါရိတဲ့တန်တန်္ဃာတပ๋าအာတဲ့ဟောတာဥပမ သင်္กาတပါးตวายอกาဖြည့်လို့ตวาไส้กุตะเปโบပေါ်ลายင်းเนี่ยအများလူရန်ထားတဲ့အလူငွေတဲ့ကနေกุตะเปခြင်းယင်ဘယ်လိုအဆက်အောင်ပြုတ်လုပြီးမလူရန်လို့ရပါတယ်ခင်ဗျာတိပြေတော့ခုခြေစုပြုတ်၍ဖြေးကြာပြီးပါလို့လျှောက်ထားအပ္ပါတိခင်ဗျာတိပြေတော့မမယူပါဆိုမယူပါဆိုတော့သီလရှင်ဖြစ်မဲ့တဲ့နော်အဲ့တော့ယဟန်မြားကယဟန်တွေရဲ့ဝိနိသိက္ခဘုဒ္ဓေရှိပြီးသားဖြစ်တဲ့အတွက်အထူးဖြည့်စရာမရှိပါဘူး တိလချင်းများကြတော့လေတိလချင်းချင်းဝသိခါတွေရှိပါတယ်အဲ့တော့လူဒန်းထတဲ့အလူငွေဟာဒါကြောင့်မလို့ဥစဉ်တော့ကအလူလူတိုင်းလူတိုင်းမှာဘာအတွက်လူလာလဲလို့မေးရပါတယ်အဲ့ဒီလူဒန်းတဲ့ပုဂ္ဂိုလ်ဟာအများအတွက်ခြုံငုံပြီးတော့လုပ်ငန်းစဉ်ဥပမာဒါကြောင့်မို့ဥစဉ်ကနဝကမ္မကတ်ရင်သာသနာတော်အားအထောက်ပံ့လို့ချပေးပါတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့သာသနာနဲ့လျော်ကန်တဲ့အထောက်ပံ့မှန်သမျှကိုလွတ်လပ်စွာသုံးစွဲနိုင်ဖို့ဖြစ်ပါတယ်ယဟန်မြတ်မှာတိတ်ပြီးတော့ အန္တရာယ်ရှိပါတယ်တကယ်တော့ချွေးငွေဟာအလူကိုမခံသင့်တဲ့ပညာချက်ပါလုံးဝအလူမခံသင့်ပါဘူးအဲ့တော့အလူခံပြီးလို့သုံးဆွဲတဲ့နေရာမှာလဲအเจ้าအတွက်လူတာကိုဖျားအတွက်သုံးလို့မရပါဘူးဖျားအတွက်လူတာကိုအเจ้าအတွက်သုံးလို့မရပါဘူးတင်ကန်းအတွက်လူတာကိုဉာဏ်နဲ့ရောကဝေဒနာအတွက်သုံးလို့မရပါဘူးသုံးဆွဲခြင်းရင်ဥစဉ်တို့မှာကြီးမားတဲ့အာပတ်တွေတင်းတတ်ပါတယ်အဲ့တော့ဥစဉ်တို့ရဲ့အဆတ်အောင်ဘယ်လိုလုပ်ရသလဲဆိုတော့နဝကမ္မအလူငွေများသည့်လွတ်လပ်သွားအောင်လူခင်းဆန်စင်ကလေးကရင်ဘာအတွက်လူတာလဲလို့ สนิทจ๊ะอ่าซิสิ้ดทาบโหลบาได้เอออะอะซัสๆปิ้วจิงยินอลูคันซิงกระเเรกะยินตีจาคว่ยจาพี่รอซองยั่วทาตึนเด่โหลเวดิโหลผีไปได้อตโชงบ่เนาะเฉยไม่ရှိเดด้วยแกก้าวบิเอออุซึนโหลปิ้วๆทุกๆเนี่ยก้าวมูกุตุสุสุโกเย็ดเสร็จต้นชาอัญแดนไปវិញจ๊ะอยากอ ाल อเฉยไม่ရှိบ่โอเคไลฟ์โซ่รออัญญะพยาอัญญะพยาตะบี้รอตะบี้รอม้าโรติตะบี้รอติยะนี่ยะขุ လူတိုင်းရသောလူတိုင်းရသောဒါနကုသိုလ်ဒါနကုသိုလ်သौတ္တရရသောသौတ္တရရသောတရဏဂုံတရဏဂုံ၃ပါးနဲ့တကွ၃ပါးနဲ့တကွသီလကုသိုလ်သီလကုသိုလ်ဘောမျာရသောဘောမျာရသောဘာဝနာကုသိုလ်ဘာဝနာကုသိုလ်ကောင်းမှုအဆုစုတို့သည်ကောင်းမှုအဆုစုတို့သည်ဒုက္ခခသိမ်းဒုက္ခခသိမ်းကင်းခြင်းရာမန်ကင်းခြင်းရာမန်မြတ်နိဗ္ဗာန်ကိုမြတ်နိဗ္ဗာန်ကိုရရရကြသော แม่ญานภูญันแม่ญานภูญันบริญญันอิบริญญันอิอถาอปัตติจิตถาสีตาจิตถาสีตาอฌิญญะพะยาอฌิญญะพะยาอีก้าวมุปิก้าวมุอสุสุโลอิอสุสุโลอิอภโภภาโกโกอถุอาภิเษมิกินภะกิเจตสูญญะอาละกาเสยยะทะคิณเจตสูญญะอาละกา တပိဓာတို့ဤတိပိဓာတို့ကောင်းမှုအဖို့ကိုကောင်းမှုအဖို့ကိုမျော်လင့်တောင်းတတိတ္တေကံများစောင့်စားလည်းရရှိသောစောင့်စားလည်းရရှိသောဘဝဆက်ဆက်ဘဝဆက်ဆက်တော်ဆက်ခဲ့ကြသောတော်ဆက်ခဲ့ကြသောအဘိုးဟောင်းဘွားဟောင်းဘုက္ခာဘွားမီဟောင်းဖာဟောင်းဘုက္ခာဘွားဆွေမျိုးမိဆွေအပေါင်းတို့နှင့်ဆွေမျိုးမိဆွေအပေါင်းတို့နှင့်လက်ရှိဘဝလက်ရှိဘဝကိုးသောနတ်ကိုးသောနတ်အိမ်သောနတ် ယက်ွယ်သောဏ်နှံ့မြို့နယ်သောဏ်နှံ့နိုင်ငံသောဏ်နှံ့ကဘာသောဏ်နှံ့တောသောဏ်နှံ့တောင်သောဏ်နှံ့မြစ်သောဏ်နှံ့ပင်လယ်သမုဒ္ဒရာသောဏ်နှံ့နိနတ်သာအလတ်နတ်သာမောနတ်သာလိနတ်သာဗုံမစိုးရုခ္ခစိုး အကာသုအကာသုသမာဓိဝသမာဓိဝနမျက်နကောင်နမျက်နကောင်နဘောင်းတို့အား၎င်းနဘောင်းတို့အား၎င်းသာတနာတို့အားသာတနာတို့အားဆောင်းလျှောက်ကုန်သောဆောင်းလျှောက်ကုန်သောအရိယာနယ်ဝင်အရိယာနယ်ဝင်တန်္ကာရုံတန်္ကာရုံအရှင်မြတ်များနဲ့တကွအရှင်မြတ်များနဲ့တကွလူနတ်များစွာလူနတ်များစွာတတဝါတို့အား၎င်းတတဝါတို့အား၎င်းနတ်တို့သည်နှင်း တိကြားမင်းတိကြားမင်းငရဲတို့တ نين ငရဲတို့တ نين ယမမင်းယမမင်းရေမြေတ نين ရေမြေတ نين ရေရှင်မင်းအပေါင်းတို့နင်းရေရှင်မင်းအပေါင်းတို့နင်းစတုလောကပါဠိစတုလောကပါဠိနမမင်းကြီး၄ပါးတို့အာလကောင်နမမင်းကြီး၄ပါးတို့အာလကောင်အထုအဖျင့်အထုအဖျင့်လွန်ခဲ့သောလွန်ခဲ့သော29နှစ်က29နှစ်ကဘဝတပါး ကိုယ်တော်အနိစ္စရောက်သွားတော်ကိုယ်တော်အနိစ္စရောက်သွားတော်ဆရာတော်ဆရာတော်ဥဒုမင်္ဂလာဣဥဒုမင်္ဂလာဣဖခင်ကြီးဖခင်ကြီးဥဒထွန်းအားဥဒထွန်းအားအစထား၍အစထား၍31ပြုံ31ပြုံကျင်လည်ကုန်သောကျင်လည်ကုန်သောဒုက္ခိတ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 တတ်တော်အပေါင်းတို့အားတတ်တော်အပေါင်းတို့အားကုသိုလ်အမြား ပေးဝေင့ပါကုန်၏ပေးဝေင့ပါကုန်၏ထို့ထတတ္တဝါအောင်တို့သည်ထို့ထတတ္တဝါအောင်တို့သည်ဘုရားတပိတော်တို့နှင့်ဘုရားတပိတော်တို့နှင့်တောင်းမှုအဖို့ကိုတောင်းမှုအဖို့ကိုထတ်တူထတ်မြအမြရာကြွေကိုစိတ်နှဖျားကိုစိတ်နှဖျားကျမ်းမာချမ်းသာစွာနှင့်ကျမ်းသာစွာနှင့်သစ္စာဉဏ်အလင်းသစ္စာ တွင်လင်းပါစေဂုံတရီလင်းပါစေ ဘောင်တို့ဥစဉ်ဤယဟန်ဖြစ်ဒီမဆန်ယူယဏိတန်အောင်ပြုအပ်ခဲ့သောဓမ္မဒေသနာယဓမ္မဒါနကောင်းမှုကုသိုလ်ကံအဖျားပြအနမတကသန္တနာမယဏိတန်အောင်ဖြစ်ခြင်းစည်းဘူးခဲ့သောဒါနသီလဘာဝနာကောင်းမှုကုသိုလ်အဖျားပြတို့အားလွန်ခဲ့သော22နှစ်တုန်းကဘုရားတော်သည်ပြွယ်လွန်နေဆံ့ရောက်သောခမဲတော်ကြီးဥတ္တထုန်နေတကွာယဏိတရားနာကြွယုံကြခြင်းကွန်သောတရားနာပိသပေါင်းသူတော်ကောင်းအပေါင်းတို့အားကုသိုလ်အမြတ် တွေ့ွင့် ng ပါဤအလုံးသောသ도로ကောင်းပေါင်းတို့သည်ကောင်းမှုကုသိုလ်အဖို့ဘာကကိုအမြရာကြကုန်သည်ဖြစ်၍မသူတော်တရားဘေးအယူမှသောဘေးမှအ мян ဆုံးกินဝီလွတ်မြောက်နိုင်ကြပါစေကုန်တည်း